တော့တခါတည်းမှာကျွန်တော်အဆင်ထင်တာကအချိန်တွေကောင်းတဲ့နေရာအားလုံးအဆင်ပြေတဲ့နေရာမှာအာဒါအဆင်ပြေမယ်လို့ထင်တာမဟုတ်ဘူးနော်ရှောလမုန်မင်းကြီးကသူ့ဘဝကိုသူဘာပြောလဲဆိုရင်ကျွန်တော်ဒေသနာကျမ်းမှာအဲ့တစ်ချက်တော့တွေ့ဒေသနာကျမ်းခန်းကြီးနှစ်အပိုင်းငယ်16မှာဒေသနာကျမ်းခန်းကြီးနှစ်အပိုင်းငယ်16မှာထို့ကြောင့်အသက်ရှင်ခြင်းကိုငါညီးငွေ၏နေအောင်မှာပြုတော်အမှုသည်ငါ၌ခက်ခဲ၏အလုံးစုံတို့သည်အနတ္တမှုလေကိုကျက်စားတော်အမှုဖြစ်ကြ၏ရှောလုံးမင်းကြီးကဘာပြောလဲဆိုတော့အသက်ရှင်ရခြင်းကိုလေငါညီးငွေတယ်ဟာကျွန်စဉ်းစားတော့ရှောလုံးမုံကဘာလို့အသက်ရှင်ရခြင်းကိုညီးငွေတာလဲသူ့လောက်အဆင်ပြေတာဟာသူပဲရှိတယ်တော့ကဘာမှာဘသူမှလူတရဆိုတဲ့ဘဝကိုမပိုင်ဆိုင်ရပါဘူးပတ်စံချမ်းသာကောင်းချမ်းသာမယ်ဘီလီယံနာမီလီယံနာဖြစ်ကောင်းဖြစ်မယ်ဒါပေမဲ့တခုခုလိုနေတယ်သူ့တတမှာသူ့မှာအောင်မြင်ကြောက်ကြောက်မှုရှိခြင်းမှာရှိမယ်အာနာရှိခြင်းမှာရှိမယ်သူ့မှာယာဒူးရှိခြင်းမှာရှိမယ်ယာဒူးရောအာနာရောစီးစိမ်ရောလောကရဲ့လူတရပညာရောအားလုံးပြည့်ပြည့်စုံတဲ့သူဆိုတာရှောလမုန်တယောက်ပဲရှိရဲ့ဒါချမ်းသာတယ်မှာသူ့တိုင်းပြည်မှာပညာရှိအမတ်တွေသူ့လောက်ပညာမရှိဘူးตัวนัมเบอร์1ปัญญายามาเพราะฉะนั้นพระอาจารย์โกไดปี้ท่าได้ญาณปัญญาก็ยาท่าล่ะปัญญายามาแล้วนัมเบอร์1ซี้เซ็งชันตาหมูเปียวอุมล่ะฮะตู้หลอกซี้เซ็งชันตาล่ะตู้เว้ยสิเดชุยเนี่ยเบ้งมันเนาะอยู่สอดท่านานเนาะอยู่แล้วจี้มาซัวตีสอดท่าล่ะชอลมงขึ้นมาอานาเปียวอุมล่ะตู้อ่ะရှင်เพียงดาอานานัมเบอร์1เว้ยရှင်เพียงผิดอุมกะอฉาท้อใต้နိုင်ငံอ่ะหลูတွေကตูเนี่ยสิผิดมาซูโลตู้โหลาပြီးတော့ไม่ทายาล่ะพ่อยาလက်ဆောင်လေးလာပေးရအမအာနာယာမလဲနံပါတ်1လက်ဆောင်လေးလာပေးတဲ့အထဲမှာပစ္စည်းပဲမဟုတ်ဘာပါပါလဲဆိုတော့အမျိုးသမီးပါပါတယ်အဲတော့သူကမင်းသမီးတွေလာပေးတော့သူလည်းမယူတော့လည်းမရအောင်လေနော်ဒါအာနာနာနဲ့ယူလိုက်တာတထောင်ဖြစ်သွားတယ်တကယ်တော့တရားဝင်က900ပါနော်ဟိုမောင်မောင်မိတ်တန်300ဆိုတော့အလုံးပေါင်းတထောင်ဖြစ်သွားသူပြောတယ်ငါလောက်တဲ့ကာမဂုဏ်စီးစိမ်ကိုခံစားတဲ့နေရာမှာဘသူမှငါလောက်မခံစားရဘူးလင်ကိစ္စအပျော်ပါမူရစေဝါစပြည့်တောက်မလား तू ပျော်ခြင်းကကြည်တဲ့တွေဘာလောက်ခိုင်းမလဲခခိုင်းမယ်ဒီလောကရဲ့အပျော်မှန်သမျှဘာလုံးရင်ပျော်စရာကောင်းလဲမူရစေဝါသုံးရင်ပျော်စရာကောင်းမလားမကောင်းတဲ့ဟာလုံးရင်ပျော်စရာကောင်းမလား तू အကုန်လောက်တာတဲ့တောင်ဒေသနာကျမ်းမှာ तू ဘာပြောလဲဆိုတော့ငါမျက်စိအခန်းကြီးနှစ်အပိုင်းငယ်30မှာငါမျက်စိတက်မှတ်လိုခြင်းသောအရာတစ်စုံတစ်ခုကိုများငါမငင်းပါဘူးတဲ့ငါစိတ်ရှင်လန်းစရာတစုံတစ်ခုကိုများငါမပေ့ဘူးတဲ့ငါကြိုးစားသမျှတို့၌ဝမ်းမြောက်လျက်ရှိ၍ကြိုးစားခြင်းအကျိုးကိုခံရတယ်။ तू လောက်သမျှအရာတိုင်းမှာပျော်မယ်ဆိုတဲ့အရာမှန်သမျှ तू ဘာလုပ်လဲ။အားလုံး तू လုပ်တယ်။ဒါကြောင့်မို့လောကစည်းစိမ်ကိုခံစားတဲ့နေရာမှာလဲနံပါတ်1ပဲဗျ။ तू လောက်ဘယ်သူမှလောကစည်းစိမ်ကိုမခံစားရအောင်။ဒီလောက်အားလုံးပြည့်ပြည့်စုံတဲ့ तू အာနာမှာလဲနံပါတ်1စည်းစိမ်မှာလဲနံပါတ်1ပညာလဲနံပါတ်1လောကစည်းစိမ်ကိုခံစားတဲ့နေရာမှာလဲနံပါတ်1ဘဝကြီးကလိုတရဖြစ်နေပါလျက်နဲ့အသက်ရှင်ခြင်းကိုငါညှင်းငွေတယ်အသက်ရှင်ရတာပြောစရာမကောင်းဟာတလောက်ပြီးပြည့်စုံတော့ဘာလို့ပြောစရာမကောင်းတာလဲတချို့ကဘာမှမရှိလို့အကျွေးတွေများလို့တော့ပျက်စင်းရဲလို့ဒုက္ခရောက်လို့သိကျင်တယ်လို့ပြောတဲ့သူတွေရှိပါတယ်ရှောလုံးမင်းကြီးကတော့အားလုံးပြီးပြည့်စုံတဲ့အတွက်ကြောင့်ဟာငါသိကျင်တယ်နော်ဟာဟာကျွန်တော်သာတွေ့တယ်အဲ့ဒီအကြောင်းကိုကျွန်တော်အဲ့လာရှုရောက်မှသဘောပေါက်သွားတယ်။အော်လူတွေကမစားရမှဒုက္ခမဟုတ်စားရတာလေဒုက္ခပဲ။ဟာနော်လူဘဝဆိုတာဘလို့မှကျင်းတဲ့ရောင်ရဲမှုမရှိနိုင်ဘူး။နောက်မနေ့ကဆရာမတင်သွားတယ်။ကိုယ့်ရဲ့ဘဝကိုယ့်ရဲ့လက်ရှိအခြေအနေကိုယ့်ဖျားပေးထားတဲ့အရာကိုကျင်းတတ်ပါ။ဟာဒါမှန်တယ်ဗျ။ကျွန်တော်လည်းငကိုယ်တော့ကိုယ့်ဘဝကိုမကျင်းတတ်ဘူး။ဘုရားသခင်ဘာလို့ကျွန်တော်လည်းအသားဖြူအောင်ဖန်ဆင်းပေးလဲ။နော်။နော်တခါတည်းမှာအကိုကိုကိုအမကျင်းနေတာဘုရားသခင်ဘာလို့ငငယ်တော့ကျွန်တော်ကြောင်းကောင်းကောင်းမတက်ရတာလဲ။နော်ကျွန်တော်ဟိုးအတော်စီမှာကြောင်းသွားတက်ရတယ်။အမေဖေကြောင်းမထားနိုင်။အတော်စီမှာကြမ်းတိုက်အိမ်ပေါ်ပေါ့ဗျာ။အိမ်ပေါ်သွားလှုပ်ပြီးတော့ကြမ်းတိုက်အဝိရှောပကံစီထမင်းချက်နော်ကျွန်တော်ငါးတန်း6တန်းနှစ်နဲ့ထမင်းကောင်းကောင်းချက်တက်တယ်။အိမ်တော့ဟိုပေါင်းအုပ်လေးပဲမပေါ်သေးဘူးဒီလိုရေငှက်ချက်ရတာ။နော်ထမင်းကိုကြည့်နော်အတော်ကထမင်းပြော့တိတ်ဆိတ်ဆိုးတာ။အာစူရင်တော့တနေကုန်တနေကုန်ပြီနောက်တနေ့ပါထပ်ဆူသေးတာဟာမခံနိုင်ဘူးနားလုံးဝမခံနိုင်ဘူးเนาะအဲ့တော့ကျွန်တော်ထမင်းမပြော့ဂီယူဆိုင်ရ
ခယူးဆိုင်ထဲမှာအဲ့ဒီထမင်းပျော့ပြအောင်ပျော့တာအဲ့ဒါဆိုစူပြီးတလောက်ဖြစ်တာလုံးဝမပျော့စီအောင်ဒီတစ်ခေါက်ကျွန်တော်သေချာကြည့်တာအဲ့ထမင်းကိုလေ2မိနစ်တစ်ခါ2မိနစ်တစ်ခါလောက်ကျွန်တော်ကြည့်ကြည့်ရကြာလာတော့ထမင်းကလေမပျော့လည်းမပျော့ဘူးမာလည်းမမာဘူးမနဲ့တော့စားလို့မရတော့အဲ့ဒါဝက်စာကျွေးလိုက်ရတယ်နော်အဲ့ဒါပိုစုကန်ဟာအဲ့အတော်ကြီးမှာကျွန်တော်နေရတာနော်အတော်ကြီးမှာနေတော့ကြမ်းတိုက်ရကျွန်တော်ကဖျားသခင်ဆုတောင်းဖျားသခင်မိုးမလဲမစင်းနဲ့ဘာလို့မနဲ့မိုးလင်းတာလဲအတော်ကြမ်းတိုက်ခိုင်းပြီဟာကြမ်းတိုက်တော့အဝေးအေဆိုနဲ့တိုက်အချောင်းနဲ့တိုက်ပြီးရင်ဟိုဂျီနန်စီနဲ့တိုက်အုံးကုန်နဲ့တိုက်အတော်ကဘာပြောလဲဆိုတော့ကြမ်းတိုက်တယ်ဆိုတော့ကိုမျက်နာကိုပြန်မြင်အောင်တိုက်ရတယ်ဟာနော်သူတို့ကဟို AR တိုင်းမှာနေတော့လက်ပုတ်တာဘက်မှာပြင်အောင်အင်းကြီးတွေပေါ့ပြောင်နေရမယ်သူကအဲ့လိုမျိုးကျွန်တော်ပြောကြမ်းတိုက်ရင်ကိုမျက်နာကိုပြန်မြင်အောင်တိုက်ဆိုတော့မှန်မှန်ခင်းထားလိုက်တော့ပေါ့လို့ဘာလို့ဒီပြင်းများလိုက်ခင်းထားသေးလဲပေါ့နော်အဲကျွန်တော်ပြောတယ်တကယ်တော့အပြင်းနဲ့မပြောရဘူးစိတ်ထဲကနေပြောတာနော်အဲ့တော့ကြောက်တယ်ပြီးတော့သူကကျွန်တော်အဲ့အတော်စီမှာနေတော့အမုန်းဆုံးအလုပ်တစ်ခုရှိတယ်အဲ့ဒါအဲ့အတော်တန်နေရတယ်လို့ကျွန်တော်အခုမှနည်းနည်းဟုတ်လားလားငါကတော့ပိန်ညောင်လေးနော်ပိန်ပိန်လေးကြောင်ကြောင်သားဘုရားပို့ဆိုးပေါ့အဲ့ဒီတော့ခောက်ခောက်ခောက်သူ့ပေါင်တလုံးလုံးကအစီတွေပဲနော်ဟာအဲ့ဒါတက်နေဆိုနင်းတာပေါ့အာ तू ကထမင်းစားပြီးဝတ်သားအရင်ကြိုက်တာဝတ်သားစားပြီးတော့အစီတက်ပြီးဆို तू ကအကောင်းအကောင်းဟောက်ပြီးအောက်ကနေခလောခလောဆို तू ကအိပ်ပြီးကျွန်တော်အပေါ်တက်နေတာကြာလာတော့ညောင်းတာပေါ့ဗျာ तू ကအိပ်ပြောဇိန်ကိုကဒီမှာ तू တော့ချက်တော့တော့ညောင်းနေပြီအဲ့ဒါကြောင်သားသားလေးဆင်းသွားတယ်လားဒါမဲ့သူသိတယ်ဟေးဘာလုပ်လဲဟာပြန်တက်ရတယ်ဟာအဲ့တော့တနားရီလည်းမပြီးနှစ်နာရီလည်းမပြီးသုံးနာရီလည်းမပြီးညနေ၄နာရီထိဟာကျွန်တော်ငိုချင်တာလေအဲ့တော့ဟာသူများရင်မှနေရတာဟာသူများထမင်းကျွေးတဲ့အချိန်မှာထမင်းစားသူများမကျွေးရင်မစားဘူးကြာတော့ကျွန်တော်အဆိုင်ရောက်ကဖြစ်ရောဟာအဲ့ဒီလိုဘဝကိုရုံးကကျွန်တော်ဖျားသိရင်ဘာလဲကို့ဘဝကိုမကျင်တော့သူများလည်းကြောင်းကောင်းကောင်းတက်ကျွန်တော်ကြာတော့ဒီလိုသူများရင်မှသွားနေပြီးတော့ချူချူတက်တက်နဲ့ကြောင်းနေရတယ်အခုမှနားလေဖျားသခင်ကျွန်တော်ဟိုးအောက်ချိန်မှာလေတင်ထားပေးတယ်လူတိုင်းကိုစာနာတက်အောင်အဲ့ဒီအချိန်နေတော့မဖြတ်သန်းဘူးဆိုရင်ကျွန်တော်လူတိုင်းကိုမစာနာတက်တော့ကိုချင်းမစာတက်အောင်လူဆိုကိုခံစားရမှသူများကိုဘာလို့လဲဟာစာနာတက်ပေးတာလူတိုင်းနဲ့ပေါင်းလို့ရသွားတယ်ဟိုးတရောင်းသားနဲ့လည်းပေါင်းလို့ရသွားတယ်ဟိုးတထင်းနဲ့လည်းပေါင်းလို့အဆင်ပြေသွားတယ်အော်ဖျားသခင်အဲ့ဒါမှအခြေခံကိုကျွန်တော်ဘာလို့လာလဲဆိုပေးတင်ပေးတာအော်ကြုံတွေ့ရတဲ့အခြေအနေတွေအားလုံးကဖျားသခင်ကျွန်တော်ရဲ့အကျိုးတော်ပဲနောက်တစ်ယောက်မို့ယုံကြည်သူအတွက်ဖျားသခင်ကကောင်းတဲ့အခြေအနေဖြစ်တယ်လို့ဆိုတဲ့အခြေအနေကအားလုံးကျွန်တော်အကျိုးတော်ပဲ COVID-19 ကလည်းကျွန်တော်အကျိုးတော်ပဲ COVID တာမဖြစ်ဘူးဆိုရင်9မိနစ်စာတည်တင်လာလည်းဖြစ်လာမှာမဟုတ်ဘူးเนาะအော်ကျွန်တော်ခါတရားမဟုတ်ဘူးပြ online မှာလေကျွန်တော်ကလွေတလုံးနဲ့ကျန်းဆောင်တုံးနဲ့ပိုးကင်မှာဆရာမန်းဆိုင်မန်ဆိုတာရှိတယ်အဲ့ဆရာနဲ့ကျွန်တော်နေတကာလိုက်ပြီးတော့ကျန်းစာလိုက်တင်လာကျွန်တော်ကျန်းစာတင်ရတာအရန်ဝါသနာပါတယ်ဗျာเนาะကျန်းစာတင်နှုတ်ကပတ်တော်လေးကျွန်တော်အဲ့ဆရာ Patrick တို့အဲ့ online ဆရာတွေပေါ့ဆရာ David လာတော့လည်းပါတယ်ဆရာ Patrick တို့ဆရာဥတော်မောင်ထွန်းလို့ဆိုကျွန်တော်ဆောက်ထဲမှာမှတ်ထားတာနော်အာသူတို့ဟောတဲ့ဟာလေဗမာဟောဆိုဗမာဟောမှမရှိဘူးနော်ဒါပေမဲ့ကိုယ့်ကိုရှောက်ပြီးအကျန်းသာလိလာအောင်ကျွန်တော်မှတ်တာဒါပေမဲ့အချိန်တန်တဲ့အခါမှာဘုရားသခင်အကောင်းဆုံးပြင်ဆင်ပေးတယ်အဲ့ဒီကိုဗစ်ကာလလည်းရောက်တော့ကျွန်တော်ကျန်းသာလည်းမသိရတော့ဘူးအသင်းတော်ကြီးလည်းပိတ်သွားပြီကိုယ့်အသင်းတော်တော်ကိုဘုရားရှိခိုးလို့မရတော့ဘူးပြီးတော့အိမ်နေလည်းသွားလို့မရတော့အားလုံးလော့ဒေါင်းဆိုတော့ဟာသွားပြီ stay at home အိမ်မှာပဲနေဆိုတော့အဲ့ဒီမှာကျွန်တော်ဘုရားဆုတောင်းတာဘုရားသခင်တို့ကျွန်တော်ဘာလုပ်အောင်မလဲအိမ်နေလည်းမသွားတော့အမှဘုရားသခင်ကျွန်တော်နှိုးတော့တယ်online မှာတရားကြီးအတူလေးတွေလုပ်ဖို့ပေါ့အဲ့ဒါဝဝိညာဉ်နဲ့ဘုရားသခင်ကစကားပြောတာအတွင်းဝိညာဉ်နဲ့ဟာအတူလေးလုပ်ဖို့ဆိုကျွန်တော် online မကြွအောင်ဗျเนาะအဲ့ဒီလက်တော်တွေဘာတွေကျွန်တော်ဘာတစ်ခုမှမသုံးတတ်ဘူးဟာဘုရားသခင်ကျွန်တော်ဘာမလုပ်တတ်ဘူးလို့မိုးရှိတာနဲ့လုပ်တယ်ဘုရားသခင်ကျွန်တော်ဖုန်းလေးမီဖုန်းလေးရှိတယ်တေဖုန်းလေးအေးအေးဖုန်းနဲ့ကျွန်တော်ချနော်ဟာဘာမလုပ်ဘူးကျွန်တော်အဲ့ဒါသူများတွေအိတ်ပြီးညဘက်အိတ်ပြီးဆိုကျွန်တော်အဲ့ဒါအတန်သွင်းပြီဘာဆိုညဘက်မှာအတန်မသွင်းလို့မရအောင်နေ့ကင်းဘက်အတန်သွင်းကျွန်တော်တို့ရက်ွက်ထဲမှာဆိုရင်အောင်စင်းရင်ချူချူလေးဆိုတော့အဲအဲကောင်ဖြတ်သွားပြန်ခဏနေဘုရားသခင်ကျေးဇူးတော်ချီးမွမ်းမှဒါတော့ရှိသေးတယ်ဟောမှာဒံဝယ်တယ်ကြီးဝယ်တယ်ဟာလာပြန်အောင်နောက်တရအောင်ဘလုံးမဆင်းပြနောက်တစ်ခေါက်ထပ်သွင်းမယ်ဆိုတော့ဟင်းရွှေဆောင်ရမယ်ဟင်းရွှေဆောင်ကပြီးပါလေဟောလားအဲ့ဒါကျွန်တော်ဘယ်အချိန်မှတန်သွင်းသူများတွေအိတ်အိတ်တဲ့အချိန်မှတန်သွင်းတယ်တချို့တည်းကျွန်တော်အရင်ထင်ကြီးတာဟာဆရာဘာမိုက်တွေသုံးလဲအသင်ကြီးတယ်နော်တဲ့ဘာမိုက်မှမသုံးမိုက်လည်းမရှိဘူးနော်အာဆရာလက်တော်တွေပါမတုံးလားအတန်ကြီးအောင်ဘာအဖတ်တွေပါဘာမလုတ်တော့ဘူးလို့နော်ဘာမလုတ်တော့လုတ်တတ်တာအဲ့ဒီဗီဒီယို slide show ဆိုတဲ့ application နဲ့တခုရှိတယ်အခုဟိုဒီ play store မှာပြန်ရှာအဲ့ကောင်မရှိတော့ဘူးနော်ဘာလို့တော်တော်ဒိတ်အောက်သွားပြီနော်အဲ့ဒီဟာကျွန်တော်ဟိုးအစတည်းကကျွန်တော်အဲ့ဒါလေးတုံးတာဟုတ်သူများတွေကျွန်တော်မိတ်ဆက်ပဲဆရာကခိုင်မာစတာတုံးပါလားအဲ့ဒါဘာဘောတော့အဲ့
နည်းနည်းကောင်းတဲ့ဟာလေးမိတ်ဆက်ပေးတယ်ဟာကျေးဇူးတင်တယ်လို့ကျွန်တော်ဘာမှမသုံးတတ်ဘူးလို့နော်တကယ်မလုပ်တတ်တာလို့လုပ်တတ်တဲ့ဟာလေးနဲ့အဆင်ပြေတယ်ဘာဘူးတွေကျွန်တော်ဆင်ထားပြီးအဲ့ဘူးပေါ်မှာဖုန်းလေးကိုတင်ထားပြီးတော့သူ့ရဲ့ speaker နောက်လေးမှာကျွန်တော်အတန်သွင်းတယ်ဟာအဆင်ပြေတာအဲ့တော့ဖရားမှုတော်တော့လေဟာဟိုဟာလေးရှိမှဒီဟာလေးရှိမှမဟုတ်ပါဘူးရှိတဲ့အရာလေးနဲ့ဖရားလုပ်လို့တယ်အဓိကနှလုံးသားပဲဗျဖရားတို့ရဲ့စက်ကတ်ခြင်းနဲ့နှလုံးသားလေးပဲကျွန်တော်ကဖရားသခင်တို့ဖရားခင်ကျွန်တော်ကျမ်းစာသင်ခြင်းနဲ့ဘုမသင်ရမလဲအမှုတော်ဆောင်ခြင်းနဲ့ဘုမဆောင်အောင်ဘုမဆောင်လို့မရတော့လေသူများအိမ်အောင်သွားလဲလို့မရတော့ကိုဗစ်ကာလဆိုအဲ့ဒီ9မိနစ်ဆက်ဒေသနာဖြစ်လာတယ်အောင်းစရာသိကောင်းပါလားတကယ်တော့ကြီးကြီးမားမားမဟုတ်ပါဘူးအသေးမွဲလေးပါဖရားလုပ်တဲ့အရာတွေကဖရားသခင်ကြီးမားတဲ့ကိစ္စတွေဆိုဘာလို့ဆိုအသေးမွဲလေးနဲ့ပဲလုပ်တယ်တခါလေကျရင်ကျွန်တော်အများကြီးရှိမှအဆင်ပြေမယ်ထင်တာတကယ်တော့မဟုတ်ပါဘူးဖရားသခင်ပုံ9လုံးနဲ့9နှစ်ကောင်အပြင်လူ9000ကိုကျွေးမွေးခဲ့တဲ့ဖရားခင်ဖြစ်တယ်မုံဆိုးမရဲ့ဒင်ကနှစ်ပြားကိုအတိမတ်ပြုတ်ပြီးတော့ချီးမွမ်းခဲ့တယ်ဖရားဖြစ်တယ်။အင်မတန်ကြီးမားတဲ့ပင်လယ်ကိုအေရုံပင်လယ်ကိုလန်ဒန်တည်တည်မွမ်းမွမ်းလေးနဲ့ပဲနှစ်ချမ်းကွဲစီတယ်ဖရားဖြစ်တယ်။အင်မတန်ကြီးမားတဲ့လူတကာကြောက်ရတဲ့ဂေါလိအကြီးကိုကြောက်ခဲလေးတစ်လုံးနဲ့အနိုင်ရစေတယ်ဖရားသခင်ဖြစ်တယ်။ဒါကြောင့်သင်မှာသူများလို့ရည်ချင်းမရှိလို့ဘာမှစိတ်သက်ကြစရာမရှိပါဘူး။ကျွန်တော်ဘာမှမရှိဘူး။အင်္ဂလိပ်စာလည်းဘာမှမတတ်ဘူး။နော်ကျွန်တော်ဘာမှမရှိဘူးတကယ်။အဲ့ဖုန်းလေးနဲ့ပဲဖရားသခင်ကတကဘာလုံးပြန့်နှံ့သွားပြီးတော့လူတိုင်းခွန်အားရဟိုးဩစတြေးလျလူတွေအမေရိကလူတွေကလေကျွန်တော်အတင်းသားတွေကိုပြန်ပို့ပေးတယ်နော်နားထောင်ကြီးတဲ့အိတ်စီရတဲ့ခွန်အားရတယ်ကျွန်တော်အတင်းသားတွေကြည့်တယ်ဟာဒါဆရာမျက်နေဆိုငါတို့အတင်းတော့ပဲသူတို့နားမထောင်ဘူးဟိုးနိုင်ငံညာလူကမြန်မာနိုင်ငံလူကိုပြန်ပို့ပြန်နှိုးဆိုဩအန်ဩစရာသိကောင်းတယ်ဖခင်သခင်ကလေအရှင်းချင်းနှိုးဆော်ခိုင်းတယ်နော်ကျွန်တော်ရှယ်ပေးပါဘာလုပ်ပြီးဘာတခုမှမပြောဘူးနော်သူကသူဟာမနေ့တိုင်းအယောက်50 100ရှယ်ပေးလို့ပုံမှန်ရှိတယ်ဗျဟုတ်အားဖះမမလို့ရင်ဘယ်သူလုပ်မလဲကျွန်တော်ဘာမှမဟုတ်ကျွန်တော်ခြားတိတ်လူငယ်လေးပါကျွန်တော်တရားဟောကောင်းတဲ့ဆရာတွေကျွန်တော်ထက်ဘွဲ့ဒီဂရီတွေအများကြီးရတဲ့သူတွေအများကြီးရှိပါတယ်နီးပညာတွေအများကြီးတော်လူအများကြီးရှိတယ်ဒါပေမဲ့ဘုရားသခင်ကအဲ့ထက်က9မိနစ်စာတေသနာကိုအသုံးပြုခဲ့တယ်လူတွေအများကြီးပြောင်းလဲတယ်တော့ကျွန်တော်တရားဟောချက်ကို AG လဲနားထောင်တယ်အင်္ဂလိပ်ကန်လဲနားထောင်တယ် RC လဲနားထောင်တယ်အခြားသောဘာသာဝင်ကြီးကိုတွေလဲနားထောင်တယ်ဟာအန်ဩစရာကောင်းတယ်အဲ့ဒါတွေရတယ်တခြားသောသူတွေနားထောင်ပြီးတော့ပြောင်းတယ်ကျွန်တော်ဘေးနားမှာဆိုရင်ဒီပြည်သားစုတစုရှိတယ်။ तू ကမနမုံလဲဆိုအဲ့အရှိမှာညောင်ဝင်ရှိတယ်။အမြဲတမ်းအမွေတိုင်းတော့တော့ထွန်း။ကျွန်တော်ကြည့်နော်အမွေတိုင်းထွန်း။ပြီးညဘက် तू ဖျားစာရုပ်ပြီ။ကျွန်တော်အိမ်ဆောက်တော့အဲ့ဘက်မှာငှားနေတော့ကျွန်တော်ငါးမိနစ်စာတွင်းတော့ तू ဟိုဘက်နေကြားနေရ။အဲ့အတန်သွင်းလေ तू ကတက်တက်လေးနားထောင်နေတာ။ကျွန်တော်မသိနောက်မှပြန်ပြောတာ။ကျွန်တော်အတန်သွင်းပြီဆို तू ကနားထောင်ပြီ။အဲဟိုဘက်ခန်းနေရတယ် तू နားထောင်။တနေ့ကျတော့ကျွန်တော်အိမ်သူ့သွားရောက်လာ။ဟာဆရာလေအဲ့ဘာလဲလို့ကျွန်တော်နှစ်ချင်းခံချင်လို့ဆရာခရိယန်ဘာသာလဲဝင်မယ်။ဟာဘလို့ဖြစ်တာလဲမင်းငါလည်းတရားမဟုတ်ပါသေးဘာမှမပြောမဟုတ်ရဆရာအဲ့ဆရာတို့ဒီကိုရောက်လာတယ်ကျွန်တော်ကြည့်နေတာဆရာတို့ကြည့်တာငြင်းချမ်းတယ်ဆရာတို့အသက်တာဘာအသက်တာကြည့်လိုက်တယ်နဲ့တိတာတယ်ငြင်းချမ်းတယ်ငြိမ်သက်ချင်းရှိတယ်ငြင်းချမ်းတယ်သူကပြောတော့ဟောအေးချမ်းတယ်ပေါ့နော်သူကငြိမ်သက်ချင်းတော့မပြောတော့အေးချမ်းတယ်ဆရာတတ်တာကြည့်ဟာဘလို့ဖြစ်လို့တခင်ရှုပ်သိလို့လားလို့ဒီခရိယန်ဘာသာလဲဝင်ပဲနှစ်ချင်းခံပဲဆိုတော့ဟာတိတယ်တဲ့ဆရာဟိုဘက်ကတရားဟောတယ်ကျွန်တော်နှိမ့်တိုင်းနားထောင်နေတာကျွန်တော်ကျွန်တော်ညီတယောက်ကိုပြောပြီးတော့သူကအိမ်9မိနစ်စာတင်တာတွေကိုလေနေတိုင်းနေတိုင်းနားထောင်ခိုးပြီးတော့နားထောင်သူနားထောင်တော့သူ့အမေကနားထောင်နေတယ်သူ့အမေပါပြောင်းလဲသွားတာအဲသူတို့တာမီနေအောင်တိတ်မကြငင်ရပါအဲဝမ်းမြောက်ပွဲအတင်းတော့မှာနှစ်ချင်းခံအာနှစ်ချင်းခံတော့သူ့မိသားစုကနင်းတော့ရဲခရိယန်အတိုင်းဝမ်းလည်းမရှိပဲသူ့အမိပါတယ်ဗုဒ္ဓဘာသာလည်းအားလုံးကခရိယန်အတိုင်းဝမ်းလည်းမရှိပဲဘာလို့နှစ်ချင်းခံဘယ်ကနေသိတာမဟုတ်တဲ့ဒီဆရာတဲ့အွန်လိုင်းကနေသူနားထောင်တာအဲ့ဒါသူ့ဖွာလုံးဝသဘောမတူနှစ်ချင်းခံမပြောတော့ကျွန်တော်တရားကြတဲ့ခုဖွင့်ပြလာအဲလေဖွင့်လဲဖွင့်ပြအာမဆိုးဘူးလေဒီဆရာလေငါတော်ခရိယန်ဖြစ်ရှင်လာပြီသူဘာပြောအေးတဲ့ခံပါလေရပါတယ်တဲ့သူ့ဘွားသဘောတူလိုက်တယ်အဲ့ဒီညောင်ပေမှာသူအမွေးနဲ့တော့မထွန်းတော့ဖះစားလည်းမရွတ်တော့ဟာပြောင်းလဲသွားဗျာအကြည့်တော့ကျွန်တော်လည်းတရားမဟုတ်ကျွန်တော်လည်းဘာမှမလုပ်ကျွန်တော်ကြောက်ပြောင်းလဲတာမဟုတ်ပါဘူးအတိကဖះသခင်ပဲလှုပ်သွားတယ်အဟောစရာသိကောင်းတယ်ဖះလှုပ်တဲ့အလုပ်တွေရတယ်ဒါကြောင့်မို့ကျွန်တော်ဘွားတက်တာတဲ့မှာဘာလို့လောကမှာအသက်ရှင်ရလဲဆိုရဲအသက်ရှင်ရခြင်းအတိတ်ပဲပေါ့ကျွန်တော်တို့ချမ်းသာဖို့ကြွယ်ဝဖို့ဟာလာလောကအရာတွေပိုင်ဆိုင်ဖို့အတွက်အသက်ရှင်နေရင်အားအဲ့ဒါအတိတ်ပဲမဲ့ခြင်းပဲရှင်လုံးမင်းကြီးအားလုံးပြည့်စုံတယ်နော်ဒါပေမဲ့အသက်ရှင်ခြင်းဘာလို့လဲညီးငွေတယ်ဘာအတိတ်ပဲအောင်မရှိဘူးလောကအရာတွေအဲ့လိုပြောလို့မလို့ဘူးလို့မဆိုလို့ပါဘူးမနက်ကဆရာမသင်တော်တယ်တုံးတင်ပန်းတွေကိုတော့အဝိနဲ့ဖုံးလွှမ်းတဲ့ဖရားစာငတ်တွေကိုကျွေးမှုတဲ့ဖရားသင်လိုတဲ့ຢာတွေကိုဘုရားသခင်ကသိတယ်တဲ့အဲ့ဒါတွေကိုဘာလုပ်မလဲပေးမှာဖြစ်တယ်တဲ့ဒါကြောင့်ဘယ်သူစားတော့အန်ဒီဘယ်သူဝေးရအန်ဒီဟူပြီးတော့မစိုးရင်ပါနဲ့တဲ့
အဲ့ဒါတွေကိုတဲ့သာသနာပလူသာသနာပလူဆိုတော့ဖះအောင်မသိတဲ့သူတွေကရှာဖွေတတ်တယ်တဲ့ကျွန်တော်တို့ကတော့ဘာလို့ရှာမလဲဆိုတော့နိုင်ငံတော်နဲ့ဖျောင်းမခြင်းကိုရှာပါဖះသခင်သင်လိုတဲ့ຢာတွေကိုထပ်ပြီးတော့ပြီးမယ်ဒါကြောင့်လောကမှာသင်ဘာကိုရှာလဲဒါသက်ရေးကြီးပါတယ်ကျွန်တော်ကပတ်စံရှာပြီးတော့ပတ်စံနောက်လိုက်ပြီးတော့အသက်ရှင်တာလားအောင်မြင်ကြောက်ချမှုတွေနောက်လိုက်ပြီးတော့အသက်ရှင်တာလားကျွန်တော်ကတရားဟောချက်လုပ်တဲ့ခါမှာဆရာဦးညွန့်လားကျွန်တော်ဘာနောက်လဲဆိုတော့ဆရာမြတ်နေတရားဟောချက်တွေအောင်မြင်ပါဗောတဲ့ရုပ်မှမပါတာဟုတ်တယ်သူတော့ကျွန်တော်နောက်တယ်ဆရာကြီးဦးညွန့်လားသူကပြီးတော့ကျွန်တော်ပြန်ပြောတယ်မဟုတ်ပါဘူးတဲ့ရုပ်ပါရင်ပို့ပြီးတော့တော့အောင်မြင်ပါပါကျွန်တော်ရုပ်မထည့်ဘူးဗျာဘာလို့မထည့်လဲဆိုတော့လူတွေကျွန်တော်ဆရာမြတ်နေဆိုတော့ဘယ်သူမှမသိလဲဘာမှပြဿနာမရှိဘူးနောက်ကျွန်တော်ကျော်အေးဆေးပဲတယောက်ထဲကျွန်တော်ကတယောက်ထဲနေရတာဟိုပူကြိုက်တယ်နောက်ဘယ်သူမှမသိလဲဘာမှပြဿနာမရှိဘူးအဓိကသခင်ရှုပ်သိဖို့ပဲဒါအရေးကြီးဆုံးပဲဖယားသခင်ကိုသိပြီးတော့ထာဝရသက်ရမယ်ဖယားသခင်နဲ့သွားတက်မယ်လောကမှာအတိတ်ပဲရှိစွာအသက်ရှင်တတ်မယ်ဆိုရင်ပြီးသွားပြီဒါကြောင့်မို့ကျွန်တော်လောကမှာလောကအရာတွေနောက်ကိုလိုက်နေသေးရတော့ဘဝကြီးကအတိတ်ပဲမဲ့နေမှာဖြစ်တယ်မနက်ကဆရာမသင်တဲ့အရာပေါ့နော်ကို့ဖယားသခင်ပေးထားတဲ့နေရာရှိတယ်လူတိုင်းသင်ဥဆရာမဖြစ်နိုင်ပါဘူးလူတိုင်းကျမ်းစာသင်တဲ့နေရာမှာမရှိနိုင်ပါဘူးလူတိုင်းကဝါရှစ်လီဒါမဖြစ်နိုင်ဘူးနော်လူတိုင်းကအရှိမထွက်ပြီးတော့ဥဆောင်တဲ့သူမဖြစ်နိုင်ပါဘူးရှိမထွက်ဥဆောင်မှာကျွန်တော်တို့လိုပလင်ပေါ်မှာတရားဟောမှာဖရာအမှုတော်ဆောင်တာမဟုတ်ပါဘူး။သင်ရှိတဲ့နေရာမှာဖရာသခင်ကအမှုတော်ဆောင်ဖို့ခွဲခန့်မှတ်သားထားတယ်။ကျွန်တော်ထင်တာကတန်ရှင်းအလုံးနဲ့မန်နေဂျာအလုံးနဲ့ဆိုရင်ဟာတန်ရှင်းလုံးကနေမှာတယ်။မဟုတ်ဘူး။သင်ဘုရားသင်ကျင်းတတ်လိုက်ပါ။ဖရာသခင်အဲ့နေရာမှာထားရင်အကောင်းဆုံးတန်ရှင်းလုံးလိုက်။ပကံစီးတဲ့နေရာမှာထားရင်ပြောင်းစီးလိုက်ပေါ့။ဘာမှပြဿနာမရှိပါဘူး။နေကြတယ်လို့မခံရင်ငါအမြင့်ဆုံးသောဖရာရဲ့သားလို့ကိုယ့်ကိုယ်ကိုသိထားရင်သင်ဘာလုံးနေလဲဆိုတာမဆိုင်တော့တဲ့နှလုံးသားရေးကြည့်သွားဒါကြောင့်မို့ကျွန်တော်တို့ကလောကမှာတက်ရှင်တဲ့အခါမှာဘာလုံနေလဲဆိုတာထက်ဘယ်နှလုံးသားဘယ်စိတ်နေသဘောထားနဲ့လုပ်လဲဆိုတဲ့အရာကပိုရေးကြည့်အဲ့လိုခံယူတတ်သွားရင်လေကိုယ့်ကိုမသိငယ်တော့ဘာလုံနေဘယ်ဝင်ငွေဘလောက်ပဲရှိကြည့်ဘာနဲ့ပဲစားစားငါတို့ကအမြင့်ဆုံးသောဖရာရဲ့သားသမီးဒါကြောင့်မို့ကျွန်တော်ကျမ်းစာထဲမှာအဲ့ဒီဓမ္မရာဆိုရင်စတုထဆောင်ကခန်းကြီး9မှာအဲ့ဒီကြုံမာလေးကိုရမ်းသဘောကြနေမန်ရကြုံမာလေးနေမင်းရဲ့သူ့ဖမ်းခေါ်လာတာဟိုးတိုင်းပြန်မိဘနဲ့လည်းမနေရအောင်မောင်နှမရဲ့လည်းရှင်မောင်နှမနဲ့လည်းမနေရတော့သူကကျွန်လာဖြစ်တာအိမ်ပေါ်ပေါ့သူများအိမ်မှာသူများခိုင်းသမျှလောက်ရတာဒါပေမဲ့သူ့ဘဝသူစိတ်မပြုတ်တော့အဲ့ဒီဖမ်းခေါ်လာတဲ့နေမင်းကြီးကိုလည်းသူကအာဒါနေမင်းကြီးနူတဲ့ခါမှာလေတောင်းတလူဆိုပေါ်လို့ဖြစ်မယ်အေးနူပါစေနူမကားလို့နော်သေပါစေကောင်းတယ်ငါ့ကိုဖမ်းလာခြင်းဟုတ်ဖခင်သားသမီးကိုစော်ကားလာလေကျွန်တော်ဒီလိုရှိရနော်ကိုယ်သူများစော်ကားရင်လေအေးဖခင်သားသမီးစော်ကားလာနဲတော့နဲသေးတယ်နော်နေမင်းကြီးနူမကားလို့သေပါစေငါနဲ့မဆိုင်ဘူးဟာအဲ့ဒီကျုံမလေးအိတ်စိတ်သဘောမရှိဘူးနော်နေမင်းနူနာဆွဲတာ तू နဲ့မဆိုင်ဘူးလို့သဘောမထားဘူးသူ့ဖခင်သခင်နေမင်းအိမ်မှာပို့ထားတာအကြောင်းရှိတယ်ဒါကြောင့်နေမင်းကြီးကိုသူကဖခင်နဲ့မိတ်ဆက်ပေးတယ်ဤသူတွေကတိုင်းပြီးရောက်ပါစေတဲ့အဲ့ဒီမှာအသက်ရှင်တဲ့ဖခင်ရှိတယ်ယောကပျောက်စီရမယ်ဟာသူ့အာမခံချက်ကြီးကလေစီစီအရောင်းအဲ့လောက်ထိအာမမခံနိုင်ဘူးနူနာယောဂါဆိုတာကုရဏတ္တိစေမရှိဘူးဒါပေမဲ့ तू ကစံစာအများကြီးမတတ်ပါအောင်သင်ဥစရာမဟုတ်ပါအောင်အမှုတော်ဆောင်မဟုတ်ပါအောင် तू စံစာတအုပ်လုံးနားမလဲပါအောင် तू နားလဲတာပါလေ तू ဖျားသက်ရှင်တယ်သွားလိုက်ပါတဲ့ကျင်းတည်ပြောင်းမယ်တဲ့ဟာအဲ့ဒီအာမခံချက်ကြီးနဲ့ तू ကပြောရဲတာဟာနေမင်းနူတာ तू နဲ့ဘာမှမဆိုင်ဘူးအနေသားကြီးဒါပေမဲ့ तू ကအဲ့ဒီနေရာမှာကျွန်အလုပ်ကိုလုပ်နေရပါမယ် तू ဘဝက तू မသိငယ်ပါသူကျင်းနဲ့ဆွာနဲ့အဲ့ဒီကြုံလို့ကိုအကောင်းဆုံးလုပ်ပြီးတော့နေမန်ကြီးကိုဖျားနဲ့မိတ်ဆက်ပေးတယ်။အဲ့ဒီစီးရီးယားရှူရီအင်ပါယာတစ်ခုလုံးနေမန်ပြန်လာတဲ့ခါမှာယောဂါပြောက်ပြီးပြန်လာတဲ့ခါနေမန်ပြောင်းနေသွားတယ်။သူဒီဖျားပဲကိုယ်ွယ်တော့မယ်တဲ့။ပြန်လာတဲ့ခါလူတွေမေးကြမှာဟာဘိုးချုပ်ကြီးခမနူနာယောဂါဘလို့ပြောက်သွားလဲ။အာဤတဲ့အတိုင်းပြပါအသက်ရှင်တဲ့ဖျားရှိတယ်။အဲ့ဒီဖျားကြောင့်ယောဂါပြောက်သွားတာ။အင်ပါယာတစ်ခုလုံးဖျားသခင်ကိုတည်သွားရတယ်။အရင်မြက်ကဘုသူစီရလာလဲဆိုတော့ကျုံမလေးရဲ့တပ်ပီခံချက်ကလာတယ်ဆိုတော့တွေ့ရ။ဒါကြောင့်သင်ပေါ်မှာရှိနေလဲဘာလို့လုံနေလဲ။သိငယ်တယ်ဘာဒါလေးကောင်းနေထဲစရာမလိုပါဘူး။အဓိကဖယားသခင်ကိုထားတဲ့နေရာမှာကိုပေးထားတဲ့အရေးချင်းကိုပေးထားတဲ့ရုပ်ရည်ကိုပေးထားတဲ့အတက်ပညာကိုကျေနှက်စွာနဲ့ဖယားသခင်တို့အသုံးပြုလိုက်ပါ။ဖယားသခင်ကကျုံမလေးကိုကြီးမားစွာအသုံးပြုနိုင်ရင်ကျွန်တော်တို့လည်းကြီးမားစွာအသုံးပြုနိုင်တယ်။ကျွန်တော်မှဖုန်းလေးတစ်လုံးနဲ့ဖယားသခင်ကတကဘာလုံးကိုခွန်အားရစေဖို့အတွက်ကြီးမားစွာအသုံးပြုနိုင်တယ်။တရားလူတွေကိုလည်းဖယားသခင်ကသူ့နေရာနဲ့သူကြီးမားစွာအသုံးပြုနိုင်တယ်။သူများလို့မဖြစ်လို့ဘာမှသူများကိုမနာလို့ဖြစ်เสียရလဲမလို့သူများလို့ဖြစ်အောင်ကြိုးစားเสียရလဲမလို့ပါကိုဖြစ်ချင်းကိုကိုကျင့်တတ်ပြီးတော့
အကောင်းဆုံးဘုရားသခင်အတွက်အသက်ရှင်ဖို့ပဲဖြစ်တယ်။ဒါကြောင့်မို့တင်လောကမှာဘာအတွက်အသက်ရှင်နေတာလဲ။ဘယ်နောက်ကိုလိုက်နေတာလဲ။ဒါသက်ရေးကြည့်တယ်။အားလုံးပြည့်ပြည့်ဆုံးရင်လူတွေကအဆင်ပြေပြီလို့ထင်တာ။နော်။အားပြည့်ပြည့်ဆုံးတဲ့တိုင်းပြည်မှာနေရမယ်။ပြည့်ပြည့်ဆုံးတဲ့နေရာမှာနေရရင်တော့အားကျေနပ်ပါပြီအဆင်ပြေပါပြီ။မဟုတ်ပါဘူး။ဘယ်နေထားရရောက်လူကမကျေနပ်မတင်နိုင်နိုင်။မကျေနပ်နိုင်။ကဘာပေါ်မှာတဲ့ဆရာတယောက်ပြောဘူးလေကိုကိုကိုတက်သွေမှုအများဆုံးကဂျပန်နဲ့အမေရိကန်နဲ့။ဟာကျွန်စင်းစားကိုကိုကိုတက်သွေမှုများရအောင်ဒီကလူတွေကဝင်ငွေလဲကောင်းတယ်။နောက်တိုင်းပြည်ကလည်းအေဂျင့်တယ်။အေးဆူဆေးပဲပျော်စရာတွေလည်းအများကြီးပဲသူတို့တိုင်းပြည်မှာ။ဒါပေမဲ့ဘာလို့ကိုကိုကိုဆူဆိုက်လုပ်ပြီးတော့တက်သွေကြတာလဲ။အဓိကတော့ဘဝရဲ့အဖြေကပတ်စံမှလည်းမမှုတည်ပါဘူး။ဘဝရဲ့အဖြေကအောင်မြင်ခြင်းမှလည်းမမှုတည်ဘူး။လောကရဲ့အပျော်တွေမှလည်းသွားရှာလို့မရဘူး။အတိတ်ပဲရှိတဲ့ဘဝအောင်အသက်ရှင်ဖို့ဟာသင်ရတတ်တာတွေမှာဖခင်သခင်နဲ့တွာလာတဖို့လို့ရတယ်။အတိတ်ပဲရှိတဲ့ဘဝကအောင်မြင်ခြင်းချမ်းသာခြင်းကြွယ်ဝခြင်းအဲ့ဒီဘဝမှာမူမတည်ပါဘူး။ဒါပေမဲ့တချို့ကထင်တာပတ်စံရှင်ဒါချမ်းသာပြီလို့ထင်တာ။ကျွန်တော်တို့ကချမ်းသာခြင်းလို့မြင်လိုက်ရင်ငွေကြီးရှိခြင်းလို့တွာတွက်တာ။ချမ်းသာခြင်းလို့မြင်လိုက်ဟာအလုပ်ကောင်းကောင်းရှိခြင်းဘန်ထဲမှာပတ်စံတွေရှိခြင်းချမ်းသာခြင်းလို့မြင်လိုက်ကားကောင်းစားစီးခြင်းအာတကယ်အောင်မြင်ကြော်ကြားလူကြိုက်များခြင်းငါဒီတော့သွားထင်တာတကယ်တော့လောကဆန်နှုံချမ်းသာခြင်းနဲ့ဘုရားသခင်တမန်တရားပြောတဲ့ချမ်းသာခြင်းကအများကြီးกว่าချာဒါမှမဟုတ်သခင်ရှုပွဲပြောလဲဝင်လင်းရေးပင်ပန်းသောသူပေါင်းတို့ငါထံသို့လာကြလောငါသည်အဲ့သခင်ရှုပေးမဲ့ချမ်းသာရောပတ်စံတွေဆိုပြီးတော့ကျွန်တော်အဲ့လိုသွားထင်တာအာပတ်စံရှင်အရှင်ပြေသွားပြီရောအောင်မြင်ခြင်းရောအမမုတ်စစ်မှန်တဲ့ချမ်းသာခြင်းကပတ်စံမှာမရှိပါဘူးပတ်စံရှိတိုင်းစစ်မှန်တဲ့ချမ်းသာခြင်းကိုမရနိုင်ဘူး။ဘာဖြစ်လို့ဆိုပတ်စံရှိတဲ့သူတွေလည်းသူဒုက္ခနဲ့သူပဲ။အောင်မြင်ကြော်ကြားတဲ့သူတွေလည်းစစ်မှန်တဲ့ချမ်းသာခြင်းကိုမရနိုင်ဘူး။အဲ့ဒီကျမ်းစာကပြောတဲ့ချမ်းသာခြင်းဆိုတာကဘုသူစီမှာပဲရနိုင်တယ်။သခင်ယေရှုစီမှာဒါကြောင့်သခင်ယေရှုကပြောလဲ။ဝင်လေးပင်ပန်းတော်သူပေါင်းလို့ငါထံသို့ငါသည်ချမ်းသာခြင်းစစ်မှန်တဲ့ချမ်းသာခြင်းယေရှုစီမှာပဲရှိတာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့ကငွေကြေးရှိလို့စစ်မှန်တဲ့ချမ်းသာခြင်းမရနိုင်ပါဘူး။အောင်မြင်ကြော်ကြားလို့စစ်မှန်တဲ့ချမ်းသာခြင်းမရနိုင်ပါဘူး။အလုပ်ကောင်းကောင်းရှိလို့စစ်မှန်တဲ့ချမ်းသာခြင်းမရနိုင်။စစ်မှန်တဲ့ချမ်းသာခြင်းကဘုသူစီမှာပဲရှိလေ။သခင်ရှုစီမှာပဲရှိတယ်။ကျွန်တော်တို့ကိုပေးထားတဲ့အလုပ်ကျွန်တော်တို့ကိုပေးထားတဲ့နေရာမှာအဲ့ဒီသခင်ဘုရားအတွက်အသက်ရှင်ဖို့ပဲဖြစ်တယ်။ဒါကြောင့်မို့ဒေသနာကျမ်းရဲ့အဓိကရည်ရွယ်ချက်ပေါ့။ဒေသနာကျမ်းကိုကျမ်းစာအုပ်ထဲထည့်ဖို့တောင်ကျမ်းပညာရှင်တွေတော်တော်စဉ်းစားတယ်။ဒေသနာကျမ်းကဘဝကိုစိုးဝါတဲ့အမြင်နဲ့ရှုမြင်လို့ဆိုပြီးတော့ရှောလမုန်မင်းကဘဝကိုအတိတ်ပဲဖွင့်တဲ့ခါမှာသကလုံးတစ်လုံးပဲအတိတ်ပဲဖွင့်တယ်အဲ့ဒါကဘာလဲဆိုတော့အနတ္တပဲဘဝဆိုတော့အနတ္တပဲ life is meaningless တဲ့ဘဝဆိုတော့ဘာအတိတ်ပဲမှမရှိမင်းဘလောက်ချမ်းသာလဲဘာအတိတ်ပဲမှမရှိမင်းဘလောက်ကြော်ကြလဲဘာမှအထင်ကြီးစရာမရှိပါဘူးဘလောက်ဆင်းရဲလဲဒါလည်းပြီးသွားမှာဒါကြောင့်မို့အရှိတိုင်း floor ပေါ့အရှိတိုင်းအတွေးခုံမှာဖြစ်ပြီးရင်ပြတ်မယ်အသင်္ခါရသဘောတရားပဲအဲ့ဒီရှိတိုင်းအတွေးခုံမပေါ်ခင်တည်းကရှင်လုံးမင်းကြီးကကြိုပြီးတော့သူပြောပြီးသားဒီလောကကြီးဆိုတာကသင်္ခါရပဲသူကဖြစ်ပြီးရင်ပြတ်မှာပဲဘာမှမတည်မြဲဘူးဒါကြောင့်မို့အားလုံးကအနတ္တပဲအနတ္တကျွန်တော်တို့ဒီပါရှားဘုရင်တစ်ပါးရှိတယ်တမိုင်းမှာသူကသူ့ရဲ့မွေးနေ့မှာသူ့ရဲ့လက်စွပ်မှာပေါ့နော်မွေးနေ့ရောက်ရင်လက်စွပ်တကွင်းဆက်တာခိုင်းတယ်အဲ့ဒီလက်စွပ်မှာဘဝရဲ့ဘဝတစ်ခုလုံးကိုခြုံငုံစေနိုင်မဲ့စာတန်းလေးတစ်ချောင်းရေးပြရစမ်းတဲ့တစ်ချောင်းပေါ့အဲ့ဒီစမ်းတဲ့တစ်ချောင်းကကောင်းစားတဲ့အချိန်မှလည်းအသုံးရမယ်အဲဒုက္ခရောက်တဲ့အချိန်မှလည်းအသုံးတက်ရအဲ့ဒီဘဝရဲ့ဘဝတစ်ခုလုံးကိုခြုံငုံစေနိုင်မဲ့အဖြေပေါ့နော်အဲ့ဒါကိုဘယ်သူမှမပေးနိုင်ဘူးသူ့ရဲ့ညီမတယောက်ရှိတယ်သူ့ရဲ့ညီမကအရင်ပညာရှိတယ်အဲ့ဒီကောင်ပညာရှိအမတ်တွေပြောဘာမှစိတ်မပူနဲ့တဲ့ကျွန်မရေးပြီးတော့ဘရင်ကိုဆက်တာပြလိုက်တယ်ဘရင်ကိုမွေးနေ့ရောက်တဲ့ခါမှာအဲ့ဒီလက်စွပ်လေးကိုဆက်တာပြလိုက်တယ်အဲ့ဒီလက်စွပ်လေးမှာပါရေးထားလဲဆိုရင်တော့ this too shall pass away စကလုံးလေးอ่ะပြီးတော့လဲပြီးသွားမှာပါပါအားလုံးอ่ะဖြစ်ပြီးရင်ပြတ်မှာပဲမင်းဘယ်လောက်အောင်မြင်လဲအဲ့ဒါလဲတနေ့ပြီးသွားမှာပါဘယ်လောက်ဝမ်းမြောက်လဲဘယ်လောက်ပျော်လဲအဲ့ဒါလဲပြီးသွားမှာကျွန်တော်၁၀တန်းအောင်တော့အရင်ပျော်တော့လေဒါပေမဲ့အခုပျော်သေးလားဟုတ်ကျွန်တော်ဆယ်တန်းအောင်တော့အရင်ပြောအခုတည်းပြောနေတော့ဆိုတာမဟုတ်ဘူးသူပြီးသွားပြီအဲ့ဒါနော်အဲ့တော့ပြီးတော့လေအားလုံးက
ပြီးတော့ကျွန်တော်ဝန်းနေခဲ့တဲ့အချိန်တွေရှိတယ်ငငယ်တော့ဟလာလမ်းမသွားရင်ချော်လဲလို့ကျွန်တော်ငိုတယ်လေအဲ့ဒါတစ်သလုံးငိုမနေပါဘူးเนาะတစ်သလုံးဟောဝမ်းမနေနေဘူးเนาะအားလုံးကသူ့အချိန်နဲ့သူပြီးတော့လေပြီးတော့မှာပါเนาะဘာမှလောကကြီးထဲမှာ Twitter ဆရာတက်မဆရာမရှိပါဘူးဒါလေးခေါင်းထဲထည့်ပြီးတော့အသက်မရှင်နဲ့ဒီဒေသနာကျမ်းရဲ့အဓိကအကြောင်းရင်းကဘာလဲဆိုရင်ခုနကဆရာမမနက်ကလည်းသင်သွားတယ်ကျွန်တော်အိတ်ကျမ်းပိုက်တွေခွန်အားရတယ်ဒေသနာကျမ်းခန်းကြီး2အပိုင်ငယ်24ပါစားတော့ချင်းက၎င်းကြိုးစားအားထုတ်ရ၌စိတ်နှလုံးပျော်မွေ့ခြင်းက၎င်းလူ၌ကောင်းသောအခွင့်မရှိပါဘူးတဲ့ဖယားသခင်ကြီးစုတော်ကြောင့်သာထိုသို့သောအခွင့်ကိုရနိုင်သည်ဟုငါသိမြင်၏ဖယားသခင်ရဲ့ကျေးဇူးတော်ကြောင့်သာဒါကြောင့်မို့ကျေးဇူးတော်ဆိုရဲစကလုံးကိုတခင်ရှုအသေးခံပြီးနောက်ပိုင်းမှာတွေ့ရတာမဟုတ်ဟိုဓမ္မဟောင်းမာတဲ့ကကျေးဇူးတော်ဆိုရဲစကလုံးကိုဖခင်တုံးတာဒါကြောင့်မို့ကျွန်တော်စားတော့ချင်းက၎င်းပျော်မွေ့ခြင်းက၎င်းဖခင်ကျေးဇူးတော်မရှိရင်အာဘာခွင့်မှမရှိဘူးဒါကြောင့်မို့ဒေသနာကျမ်းရဲ့အဓိကပြောတဲ့အရာက life is meaningless ဘဝဆိုတာအတိတ်ပဲမဲ့ခြင်းပဲ without god သူကစကလုံးထုံးထဲတာဖခင်မရှိတဲ့ဘဝကအတိတ်ပဲမဲ့ခြင်းပဲဒါကြောင့်ဖယားသခင်နဲ့အသက်ရှင်ခြင်းသာလျှင်အတိတ်ပဲရှိတယ်လို့သူကပြောနေတာဖယားသခင်နဲ့မသွားတဲ့အသက်တာကတော့ဘာအတိတ်ပဲမှာမရှိဘူးဒါကြောင့်မို့လောကမှာသင်ပါအတွက်အသက်ရှင်တာလဲအကျွဲဝါချမ်းသာဖို့လားအောင်မြင်ဖို့လားကောင်းကောင်းနေကောင်းကောင်းစားဖို့လားတတ်တောင်တတ်တာနေရဖို့လားမဟုတ်ဘူးနော်ဘဝရဲ့အတိတ်ပဲကိုမသိဘူးဆိုရင်ကျွန်တော်ကအဲ့ဒီလောကအရာတွေနောက်လိုက်ပြီးတော့ပင်ပန်းနေမှာဖြစ်တယ်နိုင်ငံတော်နဲ့ဖြောင်းမွေ့ခြင်းကိုရှာရမယ့်အစားကျွန်တော်လိုတဲ့အရာတွေပဲလိုက်ရှာဒါကြောင့်မို့သင်လိုတဲ့အရာတွေကိုဘုရားကပေးမယ်လို့ပြောပြီးသားပါကျွန်တော်ကျမ်းစာဖတ်တဲ့အခါမှာရှင်ဝံခရစ်ခန်းကြီးနှစ်ကိုဖတ်တယ်တခါလေကျရင်ဘုရားသခင်ကစကားပြောတာတစ်ခေါက်တစ်ခေါက်မတူအဲ့ဒါကာနာမြို့မင်္ဂလာဆောင်ပွဲကျွန်တော်တစ်ခေါက်ဖတ်ရင်တစ်ခေါက်ခွန်အားရကျွန်တော်ဖတ်တဲ့အခါမှာအဲ့ကာနာမြို့မင်္ဂလာဆောင်ပွဲမှာစပြည့်ကုံတဲ့စပြည့်ကုံတဲ့အကြောင်းအရာဘုရားသခင်ကအထက်ထက်ကနှိုးဆော်မျက်နေတဲ့မင်းသားအဲ့ဒီကာနာမြို့မင်္ဂလာဆောင်မှာရှင်မင်းဘာလုပ်မလဲအာကိုတော့ကျွန်တော်စပြည့်ရှောက်ရှောင်းအောင်ဟုတ်လေကုံသွားစပြည့်ဆိုတော့စပြည့်လိုက်ရှောင်းအောင်ကုံသွားစပြည့်အေးတဲ့အဲ့ဒါအမှန်တရားပဲတဲ့လူတွေကလိုအပ်တဲ့ຢာတွေပါလို့လေလိုက်ရှာတာပေါ့ကိုဘွားရဲ့လိုအပ်ချက်တွေပတ်စံလိုရဲ့လိုပတ်စံရှာတာပေါ့ပညာလိုရဲ့လိုပညာရှာတာပေါ့အောင်မြင်ခြင်းလိုရဲ့လိုအောင်မြင်ခြင်းလိုက်ရှာတာပေါ့အဲ့လိုပြောလို့ဘာလုံးမမလို့ရတော့ဘာမှမလို့ဆရာမလို့ဘူးလို့ပြောခြင်းတာမဟုတ်ပါဘူးကိုလှုပ်တဲ့အလုတ်ကဖျားသခင်အတွက်ဆိုတာကိုသိဖို့ဖြစ်တယ်ကျွန်မလေးကကျွန်လုံးလှုပ်နေရပြီမယ်ဖျားနဲ့နေမန်ကြီးကိုဘာလို့ပေးလိုက်တာလဲမိတ်ဆက်ပေးလိုက်တာဒါကြောင့်အတိတ်ပဲရှိတဲ့ဘုရားဆိုတာကဖျားသခင်တို့အသက်ရှင်ရခြင်းဟာအတိတ်ပဲရှိတဲ့ဘုရားပဲသင်ဘာလို့ပဲနေရာဝရှိနေပါစေဖျားသခင်တို့အသက်ရှင်ဖို့ပဲဖျားအလိုတော်တိုင်းအသက်ရှင်ဖို့ပဲဒါကြောင့်မို့ကာနာမြို့မြင်္ဂလာဆောင်မှာစပြည့်ကုံတဲ့အခါမှာတဲ့မေတော်မာရီကဘာလို့သွားရှာလဲယေရှုသွားရှာတာစပြည့်သွားမရှာသူ့မှာတပည့်တွေအများကြီးပဲသူကယောဟန်6:60မှာစပြည့်လိုက်ရှာလိုက်တိန်တက်တိန်စင်ရတဲ့စပြည့်အကုန်ယူလာခဲ့နောက်မှပြန်ဆက်မယ်အကျွေးသာယူလာခဲ့လက်เนาะဟောဆိုဒီမှာစပြည့်ကုံသွားပြီဒီမှာအချက်မကွဲဘူးကအရေးကြီးတယ်ဒါပေမဲ့မေရိုမာရီကစပြည့်သွားမရှာသူလိုတော့မရှာဘူးသူဘောက်ရှာလဲအာသခင်ရှုသွားရှာတယ်ဒါကြောင့်မို့ကျွန်တော်တို့ရဲ့ဘဝရဲ့လူအချက်တွေထက်အသက်ရှင်တဲ့သခင်ရှုဖရားကိုရှာဖို့လိုတယ်သူကစပြည့်ကိုမရှာဘူးစပြည့်ကိုပေးနိုင်တဲ့အရှင်ကိုသွားရှာဒါကြောင့်ကျွန်တော်တို့ဘဝရဲ့လိုအပ်ချက်တွေကိုဘုရားသခင်ကပေးနိုင်ပါတယ်။လောကမှာသင်ပါလို့လဲဆိုတာဘုရားသိတယ်။ကျွန်တော်ပါလို့လဲ။တော့ကျွန်တော်ပြီးအားလို့လား။နော်ကျွန်တော်ဒီဘက်မှာအိမ်လို့လား။နော်ကျွန်တော်တို့ပါလို့လဲ။ဘုရားသခင်အားလုံးသိပါတယ်။ဘုရားပေးနိုင်ပါလဲ။ဒါတွေခေါင်းထဲထည့်စရာမလိုပါဘူး။ကျွန်တော်တို့ကအဲ့ဒီအရင်မြင့်ဖြစ်တဲ့သခင်ရှုကိုရှာပြီးတော့နေ့စဉ်အသက်ရှင်ရမှာဖြစ်တယ်။ဘဝရဲ့အတိတ်ပဲကလောကအရာတွေနောက်လိုက်ခြင်းမဟုတ်ပါဘူး။ဘုရားသခင်နောက်လိုက်ခြင်းပဲ။ကျွန်တော်မနာမိုးလင်းတာနဲ့ဘုရားသခင်ကိုရှာဖို့လိုတယ်။ကျွန်တော်မိုးလင်းတာနဲ့ပါရှာလေ။ဖုန်းလိုက်ရှာ။မိုးလင်းတာနဲ့ကျွန်တော်ပါလိုက်ရှာလေ။ကျွန်တော်ရန်ကုန်မှာဆိုတော့မိုးလင်းတာနဲ့ပါရှာဆိုဣချကွေးလိုက်ရှာ။နော်ဣချကွေးလိုက်ရှာ။နော်။ဟောကျမ်းစာပြောငါကြီးမျက်နှာကိုရှာတယ်။ဘုရားသခင်မျက်နှာမရှာဣချကွေးမျက်နှာလိုက်ရှာ။ကျွန်တော်မိုးရင်းကားပေါ့။မိုးရင်းကားမျက်ဘာဆိုင်ကောင်းမလဲ။အဲမိုးလင်းတာနဲ့ကောင်းတယ်မှာရှိတာမိုးလင်းတာလည်းဘာစားရင်ကောင်းမလဲတချို့လည်းဘာချက်ရင်ကောင်းမလဲပေါ့နော်တချို့လည်းဘာလိုက်ရှာဆိုဟိုဆက်လိတို့လိုက်ရှာတာနော်မိုးလင်းဟောတော့ green ချင်တာဟောမိုးလင်းတာနဲ့လေနော်ကျွန်တော်တို့ငကိုတော့လည်းဆက်လိတော့ဘူးလို့သိတယ်နော်မိုးလင်းတာနဲ့ဆက်လိတို့လိုက်ရှာနော်မိုးလင်းတာနဲ့ကိုကြိုက်တဲ့အရာတွေကိုကိုလိုက်ရှာဒီနေ့ဘုရားသခင်ကသူ့ကိုရှာစေချင်တာဖြစ်တယ်ကျွန်တော်အသက်တာထဲမှာသူ့ကိုရှာဖို့
့ကာနာမြို့မင်္ဂလာဆောင်မှာသခင်ရှုရောက်နေတယ်ဆိုတာအကြောင်းရှိပါတယ်ကျွန်တော်စဉ်းစားတယ်သခင်ရှုအေးအိုလီခေါ်စရာအများကြီးပဲတလောက်အရေးကြီးတဲ့ကိစ္စတွေများဘာလို့ဒီမင်္ဂလာဆောင်ယေရှုသွားနေသေးလဲပေါ့နော်တခြားဟာတွေလုပ်ပါလား तू တရားဟောပါဘောနော်သခင်ရှုဟာဖခင်သခင်ကျွန်တော်ဘဝရဲ့အစိတ်ပိုင်းတိုင်းကိုစိတ်ဝင်စားတယ်ဖခင်ဖြစ်တယ်ဟာကျွန်တော်ဘဝထဲမှာ तू ကနေပြီးတော့မဆာကျင်တယ်ဖခင်သခင်ဖြစ်တယ် तू ကာနာမြို့မင်္ဂလာမှာ तू ရောက်နေတာအကြောင်းရှိတယ် तू အချိန်ရောက်ရင် तू ကအကောင်းဆုံးပြည့်စင်မှာဖြစ်တယ်ဒါကြောင့်မေတော်မာရီပြောတဲ့ခါမှာငါအချိန်မရောက်သေးဒါကြောင့်ဖခင်သခင်အချိန်ရှိပါလားကျွန်တော်မြန်မာနိုင်ငံကြီးတို့လည်းဖခင်သခင်အချိန်ရှိတယ်ဘလောက်ပဲခက်ခဲမှုတွေရှိပါသေးတယ်နော်ဒီຢာတွေကလောကမှာရှိနေသေးဖြစ်ပြီးပြတ်မဲ့အရာတွေပဲနော်လောကမှာတော့ဘယ်ຢာမှမတည်မြဲပါဘူးတည်မြဲတဲ့ຢာကတော့ဖခင်ရဲ့နှုတ်ကပတ်တော်ပဲရှိတယ်ဒါကြောင့်ဖခင်စကားတိုင်းအသက်ရှင်ဖို့ဖြစ်တယ်ဒါကြောင့်ဘဝရဲ့အတိတ်ပဲကိုကျွန်တော်သိချာသိဖို့အင်ပရန်ရေးကြည့်တယ်သင်လောကမှာဘာတော့အသက်ရှင်နေတာလေဒီနေ့ဒီမေကုံပေါ့လောကမှာငါဘာအတွက်အသက်ရှင်နေရလဲဘုရားသခင်အတွက်အသက်ရှင်လိုက်ပါလောကမှာသင်ပါအောင်ရှာဖွေနေလေဘုရားသခင်ကိုရှာဖွေပြီးတော့အသက်ရှင်လိုက်ပါလောကမှာကျွန်တော်တို့ဘယ်အလိုတိုင်းအသက်ရှင်တာလဲလောကကြီးကနေတောင်းဆိုတဲ့အလိုတိုင်းလားကိုယ့်ရဲ့အလိုဆန္ဒတိုင်းလားမဟုတ်ဘူးဘဝရဲ့အတိတ်ပဲဆိုတော့ကဘုရားအလိုကြာအသက်ရှင်ရခြင်းပဲသခင်ရှုခွတ်တော်ဘုရားကလောကမှာတတ်တော်33နှစ်तू အသက်ရှင်သွားလဲ तू ဘလို့အသက်ရှင်သွားလဲဘယ်ရည်ရွယ်ချက်နဲ့အသက်ရှင်သွားခဲ့လဲရှင်ခရင်ခန်းကြီးလေးအပိုင်းငယ်34မှာကြည့်တဲ့ခါမှာရှင်ခရင်ခန်းကြီးလေးအပိုင်းငယ်34မှာကြည့်တဲ့ခါမှာဒီအကြောင်းလေးကရှမာရိအမျိုးသမီးနဲ့ရည်တွင်ရာကုတ်ရည်တွင်မှာသခင်ရှုကစကားပြောတဲ့အကြောင်းအလေးဖြစ်တယ်အဲရှမာရိအမျိုးသမီးကိုသခင်ရှုကသူ့အကြောင်းကိုသူမိတ်ဆက်ပြီးတော့စကားပြောရင်းနဲ့ရီတောင်းတောက်တာပထမတော့ဒါပေမဲ့ရှမာရိမျိုးသမီးကနားမလဲဘူးမင်းကိုရီတောင်းတဲ့သူကိုတဲ့မင်းသိလို့ရှိရင်တဲ့ငါစီကပြန်ပြီးတော့ရီတောင်းလိုက်မယ်တဲ့ဟာရီခတ်စရာလည်းမပေါ်ပါနဲ့ဘယ်လိုလို့ရီပေးပါလဲတဲ့ရှင်ရတဲ့အဲသူကပြောတာမဟုတ်ငါပေးတဲ့ရီကအသက်ရီဖြစ်တယ်ငါပေးတဲ့ရီကိုတောက်တဲ့လူကတော့ဘတော်မှငတ်မို့ချင်းမရှိတော့ဘူးငတ်မို့ချင်းနဲ့အစင်ကင်းလို့မယ်ထာဝရအသက်အကြောင်းကိုသခင်ရှုကပြောပြတယ်ဒီမျိုးသမီးကသခင်ရှုနဲ့စကားပြောရင်းနဲ့သူရိတ်မိလာတာဟာဒါဘာလို့လဲဒီပုဂ္ဂိုလ်ကအာအဲ့ဒီရေကိုကျွန်မကိုပေးပါဆိုတဲ့ခါမှာအေးတဲ့မင်းအမျိုးသားတွေကိုပါလို့လဲမင်းယောက်ျားတွေကိုတွားခေါ်ခဲ့အောင်နဲ့မင်းမလင်၅ယောက်ရှိတယ်တဲ့ရှိခဲ့ဘူးတဲ့အခုနေတာ6ယောက်မြောက်တဲ့အဲ့ဒါလဲမင်းယောက်ျားမဟုတ်ဘူးတဲ့သူကပြောတော့ဟာသူလန့်သွားတယ်အသူ့အကြောင်းနေအားလုံးကိုဘာလုပ်နေလဲဟာဒါပရိုဖက်ဖြစ်မယ်သခင်ရှုရဲ့အကြောင်းတောက်လျှောက်ဖွင့်ပြလာနော်နောက်ဆုံးမှာသခင်ရှုကပရောဖက်လည်းမဟုတ်ပါဘူးသူကသူဘယ်လိုဖွင့်ပြလိုက်လဲမေရှိမင်းနဲ့စကားပြောတဲ့သူကငါခရစ်တော်ပဲဒါကြောင့်မို့ယေရှုနဲ့ခရစ်တော်ခွဲတဲ့အကြောင်းလေးလဲအကြောင်းတော်ကြားရတယ်နော်သခင်ရှုကသူကခရစ်တော်လို့ပြောရလားပြောတာဟုတ်တယ်မှာဒီကျမ်းပိုင်မှာမင်းနဲ့စကားပြောတဲ့သူကငါခရစ်တော်ပဲတဲ့ဟောနော်သခင်ရှုကသူကသူခရစ်တော်ယေရှုနဲ့ခရစ်တော်နဲ့ခွဲတဲ့အရာကြီးလဲကျွန်တော်အများကြီးကြားပါဒါကဟိုလွှဲမစေတဲ့အရာပဲဖြစ်တယ်ဆိုတော့တကယ်တော့သခင်ရှုကိုရှင်လူကခရစ်ဝင်ခန်းကြီးနှစ်အပိုင်းငယ်17မှာနော်ကောင်းကင်တမန်လာပြောတဲ့ကယနေ့တွင်ဒါဝိမျိုးနိုင်အဲသခင်ယေရှုတည်းဟုသောမပြောဘူးနော်ဘယ်လိုပြောလဲသခင်ခရစ်တော်တည်းဟုသောကယ်တင်သောရှင်သည်သင်တို့ဖို့လုံးကအဲ့ဖွားမြင်လာမှာခရစ်တော်တဲ့ပြောပြီးသားဒီမှာလဲသခင်ရှုကသူ့ကိုယ်သူမိတ်ဆက်တဲ့ခါမှာမင်းနဲ့စကားပြောတဲ့ငါကအာမေရှိပဲတဲ့မေရှိအနက်ကခရစ်တော်ကိုဆိုလိုတည်းသခင်ရှုကသူ့ကိုယ်သူခရစ်တော်လို့ဖွင့်ပြဒီမျိုးသမီးကယွာထဲဝင်ပြီးတော့အာယေရှုငါခရစ်တော်ငါတွေ့ပြီဆိုပြီးတော့အကယ်တင်ရှင်မေရှိယတွေ့ပြီဆိုတော့တွားခေါ်တာတရွာလုံးပြောင်းလဲသွားတယ်။နော်ကျမ်းစာထဲမှာဒီမျိုးသမီးတရားဟောတာတရွာလုံးပြောင်းလဲတာပဲ။အဲ့တော့ကျွန်တော်တို့ဟိုသင်တန်းသွားရင်လေကျွန်တော်အဲ့လိုကားစီးသွားရင်အဲကျွန်တော်အဖွဲတွေရှိတယ်။ကိုရဲဝင်းထူးတို့အေးကိုစောပိပိတို့ကျွန်တော်ခုနအသင်းဥဆရာတို့ကျွန်တော်ပြင်းလို့ရှင်ကောင်းပါပါလို့တက်မလား။ကျမ်းပိနေလို့တာ။နော်ကျမ်းပိနေအာနေပေါင်းများဆိုတာတရားဟောပြီးတော့တရားမှမပြောင်းလဲတဲ့သူသိလားနော်ကျွန်တော်အဲ့လိုဟောတာဒါမင်းတို့ရက်ပိုင်းလောက်ပဲကွာ၃ရက်လောက်တရားဟောတာတစ်မျိုးလုံးပြောင်းလဲသွားလို့သိလားနော်အဲ့ဒါနေပေါင်းများဆိုတာတရားဟောပြီးတရားမှမပြောင်းလဲတာသူဆိုနော်အေးနော်ဘာလို့သူဟောတာကြာပြီပဲတရားမှဟောလဲသင်မော်လဲမဝင်ဘူးလေနော်နော်ကျွန်တော်အကျန်းဖိနေလို့တာ၃ရက်လောက်ဟောပြီးတော့ဟိုပြောင်းလဲသွားတာလေရက်ပိုင်းလောက်ပဲဟောပြီးပြောင်းလဲသွားပြီလဲဆိုတော့အယောနာလေနော်အတူဟောနိနေဝေမျိုးကြီးပါလို့ဆိုတော့လေအပြောင်းလဲသွားတယ်နော်အဲဟောစရာကြီးနော်အဲ့တော့ဒီမှာဒီမျိုးသမီးကတရားဟောတဲ့ခါမှာလဲတရွာလုံးပါလို့ဆိုတော့ပြောင်းလဲသွားတယ်
အဲ့ဒီမျိုးသမီးကရေတွင်းကိုရေလာခတ်ပြီးတော့ဒါပေမဲ့ရေအိုးထားခဲ့သူကလို့လေရွာထဲပြန်သွားသူလာခတ်တာရေဒါပေမဲ့ရေမကြီးတော့သူပါရပါသောအသက်ရေကိုရသွားတယ်အဲ့တော့မှတပည့်တော်တွေကစားစရာသွားဝယ်နေတဲ့ချိန်စားစရာလာကိုတော့စားစရာကျွေးတဲ့ခါမှာအမင်းတို့မသိတဲ့စားစရာငါ့စီမှာရှိတယ်တဲ့အဲ့ဒါလေးပြောပြီးတော့သခင်ရှုကဘာဆက်ပြောလဲဆိုရင်ရှင်ယောခရစ်ခရင်လေးအပိုင်ငယ်34မှာယေရှုကငါ့ကိုစေလွတ်တော်သူဤအလိုတော်ကိုဆောင်ခြင်းသူဤအမှုတော်ကိုပြီးစီခြင်းအမှုသည်ငါစားစရာဖြစ်လောကမှာသခင်ရှုကလူဇာတိခံပြီးတော့အသက်ရှင်တဲ့အခါမှာငါ့ကိုစေလွတ်တော်သူဤအလိုတော်ကိုဆောင်ခြင်းသူ့လိုသူမဆောင်ပါဘူးဒါမှမဟုတ်သခင်ရှုကမတတ်နိုင်တာမဟုတ်သူ့လိုတိုင်းဘာတစ်ခုမှမလုပ်ဘူးခမီးတော်အလိုတိုင်းပဲသူကဝန်ခံပြီးလုပ်ဆောင်တယ်ဒါကြောင့်မို့ပေတရုကသခင်ရှုကိုလာဖမ်းတဲ့ချိန်မှာယေပရောဟိတ်ကျွန်တယောက်ကိုဓာတ်နဲ့ခုတ်တဲ့ခါမှာနရွက်ပြတ်သွားတယ်ပေတရုနဲ့မင်းသားမင်းပြန်ထားလိုက်တဲ့ငါအခုနေဆူတောင်းရင်ကောင်းကင်တမန်ဆန်းတက်တောင်ဆင်းလာပြီးတော့ဒီလူတွေတော့အသာလေးပါပဲတဲ့ဒါပေမဲ့အဲ့ဒီလိုသာဆူတောင်းမယ်ဆိုရင်တဲ့ကျန်းစာလာချက်ကဘလို့လို့ပြည့်စုံပါလဲဖခင်ရဲ့အလိုကဘလို့လို့တခင်ရှုကခဏတာအစဉ်ပြေဖို့ထက်ဖခင်ရဲ့အလိုတော်ပြည့်စုံဖို့ကိုပို့ပြီးတော့ဦးစားပေးရွေးချယ်ခဲ့တယ်။ဒါမှမဟုတ်ကျွန်တော်လောကမှာနေတဲ့ခါမှာအစဉ်ပြေတဲ့ချိန်ရှိတယ်အစဉ်မပြေတဲ့ချိန်ရှိတယ်။ဘာမှစိတ်ပြည့်စရာမလိုဘူးဒါခဏပါပဲ။ခဏတာအစဉ်မပြေမှုကပြဿနာမရှိပါဘူး။ဖခင်သခင်ရဲ့အလိုတော်ပြည့်ပြည့်စုံဖို့ဟာကိုရည်ကြီးတယ်။တခင်ရှုကအဲ့ဒါကိုရွေးချယ်ပြီးတော့သူကအသက်ရှင်သွားတယ်။တည်င်ကအစဉ်မပြေမှုထက်ဖခင်သခင်ရဲ့အလိုတော်ပြည့်ပြည့်စုံခြင်းကိုသူကရည်ချယ်သွားတယ်။ပြည့်တဲ့အခါမှာသူ့ရဲ့အမှုကော်ကိုပြီးစီခြင်းအမှုဟာတဲ့ငါရဲ့စားစရာဖြစ်တယ်ဖခင်ရဲ့အမှုတော့ကျွန်တော်သင်ဘယ်မှာပဲရှိပါစေသင်ကိုဖခင်သခင်အဲ့ဒီနေရာမှာသင်ရှိတဲ့အလုပ်ကသင်ရဲ့အမှုတော်လုပ်ငန်းပဲအဲ့ဒီမှာဖခင်သင်ကိုခွဲခံမှတ်သားထားတာဖြစ်တယ်သင်ရှိတဲ့ company သင်ရှိတဲ့ store sign သင်ရှိတဲ့ရက်ကွက်သင်ရှိတဲ့နေရာအဲ့ဒီမှာသင်ရဖခင်အမှုတော်အတွက်ပါဝင်နေရခြင်းဖြစ်တယ်ကျွန်တော်တီယိုမလာခင်မှာကျွန်တော်ဆယ်မိုင်ကုန်းမှာဒီတူနာပြုတ်အကူတန်တန်းကြောင်းလာတက်တဲ့ကလေးမလေးရှိတယ်သူတို့ကြောင့်အတင်းတော်မှာခေါ်ပြီးတော့ကျန်းစာတင်ပေးတယ်အဲသူတို့သွားကန်ဒီလဲကြောကျွန်တော်တို့တို့ပြောလဲဆိုရင်တော့သူတို့စင်ကာပူမှာလာမဲ့သူရှိတယ်ဂျပန်သွားမဲ့သူတွေရှိတယ်ကျွန်တော်တို့ပြောပြတယ်သွားအလုပ်လုပ်တဲ့ခါမှာလို့ဘာရွေးချင်တဲ့လုပ်လုပ်တယ်အားလုံးကတော့ပတ်စံလိုချင်လို့ပါပဲဟောမှာကိုမိသားစုပြန်ထောက်ပံ့မယ်ကျွန်တော်တို့မှားတယ်ပတ်စံလိုချင်တဲ့စိတ်နဲ့အလုပ်မလုပ်ပါနဲ့လို့ကျွန်တော်တို့ပြောတယ်ဖရားသခင်ကကိုယ်အဲ့ဒီအလုံမှာစေခိုင်းထားတဲ့ကြောင့်ဖရားအတွက်လုံနေရတဲ့ကဲတို့အကောင်းဆုံးလုပ်လိုက်ပါလို့ကိုကသူများကိုပြုစုလူနာကိုပြုစုရသည်ဖြစ်စေလူနာရဲ့အညစ်အကြေးကိုလုပ်ပေးရသည်ဖြစ်စေပကံစေရသည်ဖြစ်စေစိတ်ယုံမှာလုပ်ရသည်ဖြစ်စေအကောင်းဆုံးလုပ်လိုက်ပါလို့ဖရားသခင်အကောင်းဆုံးပြန်ပြီးတော့ကိုယ်ပြန်ပေးမှာဖြစ်တယ်ရလုံမှုတစ်ခုနဲ့ပတ်စံရခြင်းလို့သွားလုပ်ရင်လို့ဝိကျေတန်းကြီးပဲလုံမိလိမ့်မယ်တကယ်လို့ယုံကြည်သူဆိုတာကငွေကြေးအတွက်အလုပ်လုပ်ရတဲ့လူမဟုတ်ပါဘူးအဲ့ငွေကြီးရဲ့အထက်မှာရှိတယ်ကိုအဲ့ဒီအလုပ်ပေးထားတယ်ဆိုတာကအဲ့ဒီအလုပ်မှာဖျားဘုံတော့ထင်ရှားဖို့ဖြစ်တယ်ကိုအားဖြင့်အသက်ရှင်တဲ့ဖျားကိုသိဖို့ဖြစ်တယ်ကျွန်တော်အစ်တော်မှာအဲ့ဒီတူနာပြုတ်အခုလုတ်တဲ့လူငယ်တယောက်ရှိတယ်သူကတော့အဲယောက်ျားလေးတူနာပြုတ်အခုပေါ့နော်အဲ့ဒီအသက်ကြီးတဲ့သူတယောက်ကသူကကြည်ရတယ်အဲ့ဒီအိမ်မှာကြည်ရင်းနဲ့သူကဘာလုပ်လဲဆိုတော့ကျွန်တော်ငါးမိနစ်စာတည်တနာကိုသူကမနက်တိုင်းဖွင့်နားထောင်ပြင်အဲ့ဒီလူနာပြုစုအဲ့တော့အဲ့ဒီလူနာကသခင်ရှုကိုမသိတဲ့သူပေါ့ဒါပေမဲ့သူမနက်တိုင်းသူပါလို့ဆိုအဲ့ဒါလေးသူကြားပြီးတော့နားထောင်တကယ်ကြတော့သူမဖွင့်မိဘူးမဖွင့်မိတော့အဲ့ဒီလူငယ်လေးပြောဟိုဟိုဆရာလုံးလေးတဲ့နော်ဟိုတရားအောင်ချက်နော်ဖွင့်အောင်လေးတဲ့အနောက်မှာတချင်းလေးလည်းပါတော့သွားတာဟာနားထောင်လို့အဆင်ပြေတယ်ဟာကောင်းတယ်လေနည်းနည်းလုံးလေနော်ဟာအဲ့ဟောဆရာကြီးနော်လူနာကိုပြုစုနေတယ်သူကဘာဖြစ်လဲလဲဟာအင်္ဂလိပ်ဖြစ်နေဟာသူ့သခင်ရှုနဲ့မိတ်ဆက်ပေးခွင့်ရအော်ဖခင်သခင်ကကျွန်တော်တို့ကိုထားတဲ့နေရာမှာသူရဲ့အမှုတော်အတွက်ထားရခြင်းဖြစ်ပါတယ်။ဒါကြောင့်မို့လောကမှာသင်ပါအတွက်အသက်ရှင်နေလေ။အဲ့ဒီမိကုံးကရေးကြည့်တယ်။ကျွန်တော်ကလောကအရာတွေအတွက်အသက်ရှင်ရတဲ့သူမဟုတ်ပါဘူး။ကျွန်တော်ကောင်းဝင်နိုင်ငံသားဖြစ်တယ်။ထာဝရကာလကိုဝင်စားဖို့အတွက်အခုကာလမှာသွားနေရတဲ့ခရီးသွားဖြစ်ပါတယ်။ဒီလောကကြီးကကျွန်တော်တို့ရဲ့ယာယီတဲပဲဖြစ်တယ်။ခိုးမှကျွန်တော်အဆင်မြဲနေရမှာ။ဒါကြောင့်မို့ကျွန်တော်ဒီမှာခဏနေရတဲ့နေရာမှာဘာမှမပိုင်ဆိုင်ရလို့ဘာပြဿနာမှမရှိဘူး။ထာဝရကာလမှာဘာမှမရှိဘူးဆိုတော့အဲ့ဒါဝမ်းနေစရာပဲ။နော်ဒါကြောင့်မို့မတီမြဲတဲ့လောကကြီးထဲမှာသင်ပါအတွက်စူးစမ်းရုံးကန်ပြီးတော့အသက်ရှင်နေတာလေထာဝရကာလမှာဖျားပေးမဲ့အရာတွေကအများကြီးရှိတယ်အဲ့ဒီအတွက်ကျွန်တော်ဒီလောကမှာအသက်ရှင်နေရဖြစ်တယ်တချိန်သခင်ရှုနဲ့မျက်နှာချင်းဆိုင်တွေ့ရင်ကျွန်တော်အစိတ်ရန်လှုပ်ရှားတယ်ယေရှုနဲ့သာမျက်နှာချင်းဆိုင်တွေ့ရတဲ့အချိန်ကြီးကြရင်မျက်နှာမင်းလောကမှာဘာအတွက်အသက်ရှင်ခဲ့လဲဟာ
အဲ့ဒီမှာအဖြေပေးရတော့မှာနော်အဲ့ဒီအဖြေညာလို့မရဘူးဗျာနော် CCTV လွတ်အောင်နေလို့ရတယ်နော်ဖခင်ရဲ့မျက်မှောက်တော်နဲ့လွတ်အောင်နေလို့မရဘူးနော်မျက်မှောက်တော်နဲ့လွတ်ချင်းလုံးကအပေရက်ကိုသွားမလဲမရဘူးတဲ့မလွတ်ဘူးတဲ့ဖခင်သခင်အားလုံးသူကြည့်သိယေရှုနဲ့မျက်နှာချင်းဆိုင်တွေ့တဲ့အခါမှာတနေ့လောကမှာထားခဲ့ရမယ့်အရာတွေတော့ပဲအချိန်ပေးခဲ့ရင်ဟာဝမ်းနေစရာပဲဒီလောကမှာကျွန်တော်ကုံဆုံးမဲ့အရာတွေတော့ပဲကျွန်တော်ကအချိန်ပေးခဲ့ရင်တော့အာဝမ်းနေစရာထာဝရကာလတော့ကျွန်တော်ကပြင်ဆင်ဖို့လိုတယ်အဲ့လိုပြောလို့ဘာလုံးဝမလုပ်အောင်မဆိုးနော်အလုတ်လုတ်တဲ့မြတ်တော်နားလည်မှုလွယ်သွားမှာဆိုလို့အလုတ်လုတ်တဲ့အလုတ်မှာဖရာသခင်တို့လုံနေရတယ်ဆိုရနှလုံးသားနဲ့လှုပ်ဆောင်ဖို့ဖြစ်ပါလေလူငယ်တယောက်ကကျွန်တော်ပြောတယ်ဆရာတဲ့လူတွေတိုင်းကစေတနာနဲ့မတန်ပါဘူးကိုကလှုပ်ပေးရတယ်ဗျာကောင်းမှလည်းအကောင်းပြောမခံအောင်နော် तू အလုတ်မှာလည်းအကောင်းပြောပြီးတော့အသင်းတော်မှာ तू လှုပ်ရင်လည်းဟာဟိုလူကဒါပြောပြန်ပြီဒီလူကဒါပြောပြန်လှုပ်တော့လှုပ်ရတယ်ဗျာတခါမှလည်းချီးကျူးမခံအောင်အကောင်းလည်းပြောမခံအောင်ကျွန်တော်တိတ်ကောင်းကောင်းမလုပ်ဝေးကျင်တော့ဘူးတဲ့။เนาะကျွန်တော်အဲ့လူငယ်လေးကိုပြောပြမင်းအသင်းတော်မှာပါဝင်နေ။ဟုတ်လားတပြည့်စည်းလဲတယ်စသည်ဖြင့်ပေါ့။မင်းခုံနေစီပေးတယ်။ဘလို့နှလုံးသားနဲ့လှုပ်တာလဲ။လူတွေအသိမပြုခံကျင်လို့လား။လူတွေချီးမွမ်းတာခံကျင်လို့လား။လူဆိုတာကတော့မင်းကိုချီးမွမ်းတဲ့သူလည်းရှိကောင်းရှိမယ်။မင်းကိုကဲ့ရဲ့တဲ့သူလည်းရှိကောင်းရှိမယ်။လူဆိုတာချီးမွမ်းခုနှစ်ရက်ကဲ့ရဲ့ခုနှစ်ရက်ပါပဲ။တိတ်မကြပါဘူးလို့ချီးမွမ်းလည်းတိတ်မကြအောင်ပြီးသွားပါမှာ။ကဲ့ရဲ့လေပြီးသွားမှာပဲအသိမကြအောင်တကယ်လို့မင်းကဘာအတွက်လှုပ်တာလဲဆိုတဲ့အရာကပိုရေးကြည့်တယ်လူတွေအတွက်အကောင်းဆုံးလုပ်ပေးပါကျွန်တော်ဆောင်ပို့လေးသူ့ပြောပြတာကျွန်တော်ဆောင်ပို့ကလူတွေအတွက်အကောင်းဆုံးလုပ်ပေးပါအကောင်းဆုံးကိုတော့လူစီကပြန်မျောလင်းနေတော့လို့အကောင်းဆုံးကတော့ဖျားစီကပြန်မျောလင်းပါကျွန်တော်တို့ရဲ့လှုပ်ဆောင်သမျှမှာလူတွေအတွက်အကောင်းဆုံးလုပ်ပေးပါသင်ကိုပြန်ကောင်းတဲ့သူဖြစ်စေသင်ကိုပြန်ဆိုးတဲ့သူဖြစ်ပါစေသင်ကိုကဲ့ရတဲ့သူဖြစ်စေသင်ကိုချီးမွမ်းတဲ့အကောင်းဆုံးအစီအကံပေးလိုက်လူတွေအတွက်နိုင်ချသွားနဲ့အကောင်းဆုံးစီကံပေးဒါပေမဲ့အဲ့ဒီအကောင်းဆုံးဆိုတဲ့အရာကိုတော့လူစီကပြန်မမျောလင်းနဲ့လူစီကပြန်မျောလင်းအာကိုပဲကြည်ကွဲရမှာကိုပဲဝမ်းနေရမှာဖယားသခင်စီကပြန်မျောလင်းတယ်ဖယားသခင်ကနီးလန်းတစ်ခုအပြင်ကိုကိုပြန်ပြီးတော့ပြန်ချီးမြှောက်မှဖြစ်တယ်ဒါကြောင့်မို့ကျွန်တော်လောကမှာနေတဲ့ခါမှာဘာပဲလှုပ်လို့ဖယားသခင်အတွက်လှုပ်ရတယ်ဆိုရင်နှလုံးသားနဲ့အကောင်းဆုံးလှုပ်လိုက်ပါဒါကြောင့်မို့ဘဝရဲ့အတိတ်ပဲကျွန်တော်ဒီအကြောင်းလေးပြောပြီးတော့နေုံချုပ်ပါကျွန်တော် MYC ကိုတီထောင်တယ်ဆရာကြီးဒေးဗစ်ယုံမွန်ဆိုတာရှိပါတယ်။တော့ကျွန်တော်အခုဆရာချစ်ဆန်းမောင်တို့အသိတော်ပေါ့နော်။သူကအင်မတန်မှဆိုးတဲ့မူရည်ရစာ၊ဂိုင်းကောင်းဆောင်။နော်ဒီခွဲကြံမှာဆိုရင်ဆရာပက်ထရစ်ဆရာပက်ထရစ်နဲ့ကျွန်တော်ခင်တယ်။ကျွန်တော်ဆရာပက်ထရစ်ရဲ့အဲ့ဆိုင်လေးတစ်ခုရှိတယ်။အဲ့ခွဲကြံမှတ်တိုင်နောက်မှာဖွင့်လာ။ကျွန်တော်အများတန်းမှာထမင်းသွားစာ။သူ့ဆိုင်ကလည်းစားလို့ကောင်းတော့။ဆရာပက်ထရစ်ကကျွန်တော်လာပြီးဆိုသူကနှုတ်ကပတ်တော်ကြောင့်ဆွေးနွေးအဲ့ဒီ YC ကြောင့်နေပြောပြပေါ့နော်။ကျွန်တော်လည်းဖျားချစ်စီတော့ဗျာဟိုဆရာတွေရဲ့ချစ်ခင်ချင်းခံရတယ်နော်ဒီဆရာတွေဆိုကျွန်တော်အဖေလောက်ရှိတယ်လေဒါပေမဲ့သူတို့ကကျွန်တော်ဟာတကယ်ညီကိုတွေလိုပဲချစ်ပြီးတော့နှုတ်ကပတ်တော်ကြောင်းနေပြောပြနော်သူတို့ဆရာကျွန်တော်ခံယူပေါ့သူအဲ့ဒီ YC ရဲ့အကြောင်းတွေဟိုတော့အကြောင်းတွေကျွန်တော်ပြန်ပြောပြတယ်သူတို့ဆက်ကက်ခဲ့တဲ့အကြောင်းတွေပေါ့သူတို့ဖြတ်တန်းခဲ့တဲ့အတွေ့အကြုံလေးတွေကျွန်တော်ခွန်အားရသူတို့ကြည့်ပြီးတော့တိဆောက်ရအဲ့ဒီမှာ तू ကဆရာကြီးဒေးဗစ်ယုံမောင်အကြောင်းပြောပြတယ်ဆရာကြီးဒေးဗစ်ယုံမောင်ခွဲကြံမှာသူများအင်အားကြက်လိုက်ပြတ်တာလေးခွာနဲ့နော်ဟာပိုင်ရှက်ထွက်လာဘာသူလဲငါကြက်လိုက်ပြစ်တာလေဟာဒေးဗစ်မန်တီလဲတီရောအာပြစ်တဲ့ကိစ္စမရှိဘူးတဲ့မပြောရဲဘူးဟာကြောက်တာနော်ကရင်အမာစားဆိုတာအာအာဆရာဒေးဗစ်ရောမှာအသွားမလုံးနဲ့နော်သူကဟိုသူတက်သေးခံချက်မှာတနေ့မှာလူတယောက်ကိုခေါင်းရိုက်မခွဲရဘူးဆိုရင်အာညအိတ်မပြောဘူးခေါင်းကိုက်တာတနေ့တယောက်လောက်ခေါင်းရိုက်ခွဲမှကျင်တဲ့လူစားမျိုးအဲ့လောက်ထိမိုက်တာနော်သူလောင်ကစားဝိုင်းနေသွားတယ်မကောင်းတာအကုန်လုပ်တယ်နောက်ဆုံးသူတွေးကြိုးတဲ့ကိုမွေးစီဝါနံပါတ်4ဘေးမြူထိုးတယ်သူခန္ဓာကအကုန်လုံးပျက်စီးသွားတယ်နော်နောက်ဆုံးသူအသေးယောဂါဖြစ်လာပြီးတော့ဆေးရုံမှာဆရာဝန်ကပြောဆိုတော့တပတ်ပဲခံမယ်တပတ်တွင်မှာသိမယ်ဆရာဝန်ပြောလိုက်အော်သူတို့အခောင်းတွေစီစဉ်ထားတယ်သူ့ကိုချမဲ့သင်အောင်ဆရာနော်ဘယ်သူကဆူတောင်းလဲဘယ်သူကတရားအောင်အားလုံး ready လုပ်ပြီးသား program တွေရိုက်ပြီးသားသိတော့မှမကြခင်ပါဒါမဲ့တနေ့မှာသူ့အမေကဆေးရုံရောက်သွားပြီးတော့သူ့တော့ကျန်းစာကိုလေးယူသွားပြီးတယ်ตาเนี่ยมึงอายจ้างตาไปผัดจีบอ่ะเสียเดวิดอ่ะมาပြောဆိုอမေတဲ့ဘယ်ဘာသာတရားမှကျွန်တော်မယုံဘူးတဲ့လူဆိုတာကိုလုံးမှာကိုရတာဘယ်ဘာသာတရားမှကျွန်တော်ထဲကိုလာရိုက်မသွင်းနဲ့တဲ့ကျွန်တော်လေချောင်းနေဦးတဲ့ဘာသာတရားလာမตွသွင်းနဲ့တဲ့အဲတော့အဲ့လိုပြောတာသူ့မေကตายရဲ့တဲ့မင်းမွေကြတဲ့တသက်လုံးငါစကားတစ်ခါမှနားမထောင်เนาะမင်းဆိုးကျင်နေဆိုးတောက်ကျင်နေတဲ့လှုပ်ကျင်နေလှုပ်တာအခုဒီတစ်ခေါက်တော့အမေစကားနားထောင်ပါတဲ့จ้างตาလေးဖတ်ပါဘောเนาะအမဖောက်ဦးမေးတဲ့ပြန်ယူသွားလိုက်တဲ့ဒါမဲ့သူ့အမေက तू မသိအောင်လို့ခေါင်းအောက်လေးထဲမှာ
ထားပြီးလဲ။ तू သိတယ် तू မိတက်တက်လေးထားသွားလဲဆိုတာ तू မိကပြန်သွား။ပြန်သွားပြီးတော့ तू အဲ့အချိန်မှာ तू သိရတော့မယ်။ဆရာဝန်ကလည်းပြောလိုက်ပြီ။လက်လျှော့လိုက်ပြီးသိရတော့။ तू စဉ်းစားလာမိကုံသုံးခုဝင်လာ။ငါဘယ်ကနေလောကကြီးကိုရောက်လာတာလဲ။လောကကြီးထဲမှာငါဘာလာလောက်တာလဲ။ပြီးတော့ငါဘယ်ကိုပြန်มาလဲ။အဲ့မိကုံသုံးခုပေါ့။ဘယ်ကနေလာတာလဲ။ကျွန်တော်တို့ဖန်ဆင်းရှင်ဖရာရှိတယ်။ကျွန်တော်ဖရာသခင်ကဖန်ဆင်းထားတာဖြစ်တယ်။ဖရားသခင်စီကနေကျွန်တော်လာလာဖြစ်တယ်။ဒီလောကကြီးထဲမှာကျွန်တော်ဘာလာလောက်တာလဲ။အဲ့မိကုံသူမဖြစ်တဲ့လောကထဲမှာငါတောက်လိုက်စားလိုက်ငါစိတ်ကျဉ်တဲ့အရာငါအကုန်လျှောက်လုပ်တာ။အခုတော့လည်းသေရတော့မှသေပြီလည်းငါဖယ်သွားမှာအဖြစ်အဲ့ဖြစ်လည်းမရှိဘူး။အဲ့ဒီခါမှာဆရာတိဗေကစံစာကိုဖွင့်သူဖတ်လိုက်တဲ့ခါမှာဟိုစံစာတစ်ခါမှမဖတ်ဘူးလေသိရမလားဒီလိုလှန်လိုက်တာနော်လှန်လိုက်တဲ့ခါကျတော့ဘယ်ကျမ်းပိုက်သွားတွေ့လဲဆိုရင်ရှင်လူကခရုံးခိုင်း23မှာဖခင်သခင်တို့ထိတာပါ तू ဖတ်လိုက်တာ ਨੇ အဲ့ဒီသူ့မျက်လုံးကဘယ်ရောက်သွားလဲဆိုအဲ့ရှင်လူကခရုံးခိုင်း23အဲ့ဒီဓမြ2ယောက်အချောင်းရဲ့အချောင်းရောင်အဲ့အကျမ်းပိုက်လေးကိုသွားဖတ်မိဓမြ2ယောက်မှာတယောက်ကသခင်ရှုပဲဆိုတော့ကိုရောနိုင်ငံတော်တီလဲကြွလာတဲ့ခါတဲ့ကျွန်တော်ကိုအောင်းမိပါသခင်ရှုဆိုကေဒင်ရှင်မေရှိယအနေနဲ့ယုံတော့ကေဒင်ရှင်မေရှိယအဖြစ်နဲ့ယုံတဲ့ခါမှာနိုင်ငံတော်တီပြီးကြွလာမယ်ဒါကြောင့်ကျွန်တော်ကိုကဲပါပေါ့သူရဲ့နောက်ဆုံးချိန်လေးမှာသခင်ရှုယုံလိုက်တဲ့ခါမှာသခင်ရှုကယနေ့ပင်သင်တဲ့ငါပရတိသူပုံမှာရှိမယ်လို့ပြောတဲ့ခါမှာအဲ့ဒီဓမြကြီးကကဲ့တင်ခြင်းရပါဟာသူကတော့လက်ဖက်ဩဟာသခင်ရှုတဲ့ကျွန်တော်ကတော့ဒီဓမြကြီးနဲ့တော်တော်တူတယ်တဲ့တော့ဘာမှကောင်းတာတခုမှမလုပ်ခဲ့ဘူးကြိုက်တဲ့ဘာသာတရားကြိုက်တဲ့ဟိုကနေစစ်ကြည့်လိုက်ကျင်းတည်တဲ့ငရေသွားရမှာပဲနော်ဒီဓမြကြီးအကြောင်းပြောရင်တချို့ကခွန်အားတစ်မျိုးရဟုတ်တယ်ဓမြကြီးလိုပဲနော်နောက်ဆုံးချိန်ဒီမိုက်ရမယ်နော်နောက်ဆုံးချိန်အော်နောက်ဆုံးချိန်လေးသေကန်ကြီးကြမှာဖယောင်းကိုယုံလိုက်ပြီးပြီပေါ့နော်ပူတန်လာပေါ့လောကမှာနေရအဲ့အဲ့လိုလူတစ်မျိုးကလည်းရှိသေးတယ်ဒါပေမဲ့ဓမြကြီးကအချိန်မရဘူးလေနော်ဟိုကားတိုင်းမှာနော်ကျွန်တော်တို့ကအချိန်ရသေးတယ်နော်ဟာငါဓမြကြီးလို့နောက်ဆုံးချိန်ကြမှာတခင်ရှုအေးနောက်ဆုံးချိန်ကမှီတော်သေးတာပေါ့နောက်ဆုံးအချိန်မမီတော့ဘဲနဲ့လစ်သွားပြီဆိုတော့အဲ့ဒါသွားပြီလေနော်ဘလို့မှအဖတ်ဆယ်လို့ရအောင်မို့တော့ဒါကြောင့်ဖယောင်းသခင်ကလူတယောက်တယောက်နဲ့ပြေးတဲ့အချိန်ဟာမတူပါဘူးသင်ကိုနောင်နှောင်းရဖို့ပြေးတဲ့အချိန်မှာဟာနောင်နှောင်းရအောင်ဒီဓမြကြီးကနောက်ဆုံးချိန်လေးဟာမဆရာတိဗေကအဲ့ရအောင်မှာသူဆူတော်ဘုရားသခင်နဲ့ကျွန်တော်ဒီဓမြကြီးကဲတော့ကျွန်တော်လောကမှာကိုဆန္ဒအတိုင်းအတိတ်ပဲမဲ့ဆိုတာအသက်ရှင်ခဲ့တယ်နော်ဘဝမှာအတိတ်ပဲမဲ့ဆိုတာအသက်ရှင်ခြင်းဆိုတာလေကိုဆန္ဒအတိုင်းအသက်ရှင်ခြင်းပဲကိုလှုပ်ချင်တာကိုလှုပ်တာကိုစားချင်တာကိုစားတာကိုသွားချင်တာသွားတာကိုပိုင်ဆိုင်ချင်တာရှာဖွေပြီးတော့အဲ့ဒါအတိတ်ပဲမဲ့ခြင်းပဲအဲ့တော့ life is meaningless ရှုံးလုံးမင်းကြီးကအားလုံးပြည့်ပြည့်စုံတာငါအသက်ရှင်ခြင်းကိုငါဘာလုပ်လဲအတိတ်ပဲမေ့ခြင်းမှာကွာတဲ့ဘဝကြီးမှာအားလုံးပိုင်ဆိုင်ပြီးသွားပြီငါရှာဖွေပြီးသွားပြီတဲ့ဘာတစ်ခုမှအတိတ်ပဲမရှိပါဘူးဘဝဆိုတာအတိတ်ပဲမေ့ခြင်းပဲအတိတ်ပဲရှိတဲ့ဘဝဆိုတာကကိုယ့်အလိုတိုင်းအသက်ရှင်တာမဟုတ်တော့ဖခင်အလိုတိုင်းအသက်ရှင်တာအဲ့ဒါအတိတ်ပဲ ਨੇ ပြည့်စုံတဲ့ဘဝဖြစ်တယ်ကျွန်တော်လှုပ်တဲ့အလှုပ်တိုင်းကဖခင်သခင်အတွက်ဆိုပြီးတော့လှုပ်ခြင်းကအတိတ်ပဲ ਨੇပြေဝခြင်းပဲဖြစ်တယ်ဆရာဒေးဗစ်ကတခုထပ်ဆုတောင်းတယ်ဘုရားသခင်နဲ့ဒီဓမြကြီးကဲတော့ကျွန်တော်ကောင်းဝင်နိုင်ငံရောက်ချင်တယ်ကိုရောသာကျွန်တော်ဆက်ပြီးတော့အသက်ရှင်ခွင့်ပေးမယ်ဆိုရင်နဲ့ကျွန်တော်ဘုရားသခင်တော်ပဲအသက်ရှင်တော်မယ်ဘောကအတိတ်ပဲရှိဆိုအသက်ရှင်တော်မယ်အတိတ်ပဲရှိတဲ့ဘုရားဆိုတော့ကဘုရားသခင်တော်အသက်ရှင်ခြင်းဖြစ်တယ် तू သိသွားတယ်မှာအသိသွားတဲ့ခါမှာသူ့ခန္ဓာကိုယ်တော့ shame နဲ့တခုခံစားဟာယောဂပျောက်သွားပြီဆရာဝန်ကဝင်လာတဲ့ခါမှာဟာဆရာကျွန်တော်စိတ်ဝင်စင်းတော့ဘလို့ဆင်းမဲ့သိတော့မှကိစ္စဘလို့ဆင်းအောင်ဆင်းမှာဘုန်းတော်ယောဂပျောက်သွားပြီတဲ့အဆောင်ဝဲနားမလည်နိုင်ဘူးဒါသွေးယူသေးတယ်ဘာလဲသေကန်နီးမလို့ခေါင်းချောက်ချားနဲ့ရှောက်ပြောတာလို့ထင်တာဟာတကယ်ဆင်းအောင်ဆင်းမှာခုနှစ်ရက်တော့မပြည့်ဘူးဆင်းအောင်ဆင်းသွားယောဂပျောက်သွားကျွန်တော်ဒီခွဲချက်မှာရှိတဲ့ MYC မြန်မာ Young Crusader ဆိုတော့အဲ့ဒါသူတီထောင်သွားတယ်ထင်တယ်လူပေါင်းများစွာကိုပြောင်းလဲစေတယ်တပ်သေးတွေအများကြီးပဲကျွန်တော်တကယ်ဂီတာမူစောပွဲမူအဲ့တော့မပြောင်းလဲတယ်အံ့ဩစရာကြီးဆရာစောဝင်းလွင်အဲ့တော့မပြောင်းလဲတယ်ဟာတကယ်အဲ့တော့မဆရာစောသူလင်းတို့နော်တကယ်ဟိုလူပေါင်းများစွာကိုပြောင်းလဲစေနိုင်တဲ့တန်မိုးရှိတဲ့လူသားတယောက်နေနဲ့ဘဝကိုအသက်ရှင်သွားနိုင်တယ်ဒါကြောင့်မို့ဘဝကိုအတိတ်ပဲရှိစွာဘလို့အသက်ရှင်ရမလဲဆိုရင်တော့ဖခင်သခင်အလိုကြအသက်ရှင်ခြင်းကဘဝကိုအတိတ်ပဲရှိခြင်းပဲအဲ့ဒါကဘယ်ထိပါသွားမယ့်အရာလဲဆိုရင်တော့ထာဝရကာလထိပါသွားမယ့်အရာဖြစ်တယ်ဒီလောကမှာသင်ရှာဖွေခဲ့တဲ့လောကရာတွေအားလုံးကဒီမှာအကုန်ကျန်ခဲ့မယ်အရာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်ဘဝအသက်တာထဲမှာဘဝကိုဖရာသခင်အမှုတော်အတွက်အသက်ရှင်ဖို့
ဖျားအလိုချာအသက်ရှင်ဖို့အတွက်ဖြစ်တယ်ဒီကျမ်းမိုက်လေးပြောပြီးတော့ကျွန်တော်ညီကုန်းချုပ်ပါမယ်တမန်တော်ဝိထုတမန်တော်ဝိထုခန်းကြီး73အပိုင်ငယ်36တမန်တော်ဝိထုခန်းကြီး73အပိုင်ငယ်36ဒါဝိဒ်သည်မိမိကာလ၌ဖျားသခင်အလိုတော်ကိုဆောင်ရွက်ပြီးလင်ကျင်းဆက်၍မိမိဘိုးဘေးစုတဲ့သို့ဝင်သည်ဖြင့်ပုတ်ဆက်ခြင်းသို့ရောက်လေ၏ဒါဝိဒ်သည်တဲ့သူ့ရဲ့ကာလမှာသူအသက်ရှင်ရတဲ့အပိုင်းခြားကာလလေးတစ်ခုရှိပါလေအဲ့ဒီကာလမှာတဲ့သူဘာလုပ်ခဲ့လဲဖျားသခင်အလိုတော်ကိုဆောင်ရွက်ပြီးစီးခဲ့တယ်လို့ကျမ်းစာမှတ်တမ်းတယ်ဟာကျွန်တော်အော်တော့တယ်ဒါဝိဒ်ကိုဖျားသခင်စိတ်တော်နဲ့တွေ့တယ်ဆိုတော့အဲ့ဒါပဲဗျသူ့အလိုကိုပြီးစီးဆောင်ရွက်တာဖခင်ရဲ့အလိုတော်ကိုသူကပြီးစီးအောင်ဆောင်ရွက်တယ်သူ့လိုတိုင်းအသက်ရှင်တာမဟုတ်ဖခင်သခင်ရဲ့အလိုတော်တွေကိုတဲ့သူဆောင်ရွက်ပြီးတော့ပြီးစီးခဲ့တယ်ဒါကြောင့်မို့ကျွန်တော်လောကမှာအသက်ရှင်တဲ့အခါမှာလည်းဖခင်သခင်ကျွန်တော်ကိုအလိုရှိတဲ့အရာတွေရှိပါလားကျွန်တော်စေခိုင်းထားတဲ့တာဝန်ရှိတယ်ကျွန်တော်ဖခင်သခင်ခိုင်းထားတဲ့အရာတွေရှိတယ်အဲ့ဒီဖခင်ရဲ့အလိုကိုပြီးစီးအောင်မလုပ်အောင်လဲဆောင်ရွက်ဖို့ဖြစ်တယ်အဲ့ဒါအတိတ်ပဲရှိတယ်ဘုရားပဲဒါကြောင့်မို့ဘုရားအသက်တာထဲမှာသင်ပါပဲလို့လို့တင်ရှိတဲ့နေရာကဘုရားသခင်တင်းကိုခွဲခန့်ထားတဲ့နေရာပဲအဲ့ဒီနေရာမှာတင်းကအလင်းလင်းဖို့ဘုရားသခင်တို့ကလှုပ်ဖို့ပဲဖြစ်တယ်ဘုရားသခင်အလိုတော်တိုင်းအသက်ရှင်လိုက်ပါကိုယ်အလိုတိုင်းအသက်ရှင်ခြင်းက life is meaningless ပဲဘဝကအတိတ်ပဲမေ့ခြင်းပဲ life is meaningless without God ဘုရားမရှိတဲ့ဘဝကအတိတ်ပဲမေ့ခြင်းပဲဒါကြောင့်ဘုရားသခင်ကကျွန်တော်အသက်တာထဲမှာရှင်သန်ပြီးတော့သူ့အလိုတိုင်းအသက်ရှင်ဖို့ဖြစ်တယ်ဒါဝိဒ်ကတင်းကိုဆရာမဟုတ်ပါဘူးဒါဝိဒ်ကအမှုတော်ဆောင်မဟုတ်ပါဘူးယေဘရဟိမဟုတ်ပါဘူးဒါဝိဒ်ကရှင်ဘုရင်တပါးပါပဲဘုရင်အလုပ်ပဲလုပ်ရတာဖြစ်တယ်သူများကိုတရားဟောတဲ့အလုပ်မဟုတ်ပါဘူးဒါပေမဲ့ तू ကရှင်ဘုရင်အလုပ်လုပ်ရင်းနဲ့ဖခင်ရဲ့အလိုတော်ကိုဆောင်ရွက်ပြီးတော့ပြီးစီးခဲ့တယ်ကျွန်တော်တရားဟောဆရာဖြစ်မှာဖခင်အလိုတော်ကိုဆောင်ရွက်ပြီးတာမဟုတ်ပါဘူးကျမ်းသာသင်တဲ့လူဖြစ်မှာဖခင်အလိုတော်ကိုဆောင်ရွက်ပြီးစီးတာမဟုတ်ပါဘူးသင်လုပ်တဲ့နေရာမှာသင်ကကြုံမလေးကဲတော့ရှိတဲ့နေရာမှာလူတွေနဲ့မိတ်ဆက်ပေးမယ်ဆိုရင်ဖခင်အလိုတော်ကိုဆောင်ရွက်ပြီးစီးတာဖြစ်တယ်ဒါကြောင့်မို့အတိတ်ပင်နဲ့ပြည့်ဝတဲ့ဘဝဆိုတာကမိမိအလိုတိုင်းအသက်ရှင်တာမဟုတ်ဘဲနဲ့ဖခင်အလိုတိုင်းအသက်ရှင်တာဖြစ်တယ်။ဒါဝိဒ်ကသူ့ရဲ့ကာလမှာသူအသက်ရှင်ရတဲ့လောကခဏတာမှာဖခင်အလိုတော်ကိုဆောင်ရွက်ပြီးစီးသလိုကျွန်တော်အသက်ရှင်တဲ့လောကခဏတာမှာလည်းဖခင်သခင်အလိုတော်ကိုဆောင်ရွက်ပြီးစီးပြီးတော့အတိတ်ပဲရှိသောဘဝနဲ့ကိုယ့်အလိုတိုင်းအသက်မရှင်ဘဲနဲ့ဖခင်အလိုတော်တိုင်းရှိတဲ့နေရာမှာဖခင်သခင်တို့ကမိမိရှိတဲ့အစွမ်းစားနဲ့မိမိကိုယ်ကိုကျေနပ်ပြီးတော့ဘုရားသခင်တို့ပါဝင်ဆက်ကနိုင်တော်သူများဖြစ်စေဖို့ဝင်ကားပါတယ်အားလုံးပေါ်မှာဘုရားရှင်ကောင်းကြီးပေးပါစေ။